ပြန်တယ်မင်းတို့ငါတို့မသိမမီနိုင်တဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်เนาะအခုပြောနေတဲ့တိုင်းသားလက်နက်ကင်တွေကဟိုအကြမ်းဖက်တယ်တိုင်းပြည်ကိုဖျက်ဆီးနေတယ်ဘာဖြစ်လဲညာဖြစ်တာပေါ့ဒါမင်းတို့ဘက်ကအမြင်လေနိုင်ငံရေးကဒီလိုမဟုတ်ဘူးဒီလိုမဟုတ်ဘူးဒီထက်ကြေပြန့်တယ်เนาะမင်းတို့ကလည်းမင်းအောင်လိုင်ကိုထောက်ခံတဲ့သူကလည်းမင်းအောင်လိုင်ကမှန်တယ်တိုင်းပြည်ကိုကာကွယ်နေတာစောင့်ရှောက်နေတာဒီအမြင်တစ်ခုပေါ်မှာထိုင်ပြီးတော့ရပ်တည်ပြီးတော့ဒီလိုပြောမယ်အဲ့တော့တိုင်းသားဒီဘက်ကလည်းလက်နဲ့ကင်တယ်ဆိုတာဘာကြောင့်ကင်လဲဟာအဲ့လိုလာမှာနိုင်ငံရေးဆိုတာအဲ့လိုလာမှာနိုင်ငံရေးဆိုတာအဲ့လိုလာမှာသူတို့တွေမင်းအောင်လိုင်တပ်သားတွေကလက်သက်ရတယ်တည်သွားတာပဲဖြစ်ဖြစ်ကိုလိုင်ကဆုံးချုံသွားတဲ့ဟာပဲဖြစ်နိုင်ငံတော်ကနေပြီးတော့နိုင်ငံတော်ကပေးစင်လက်သက်ဆိုတာသူတို့ကိုထိုက်တန်တဲ့လက်သက်တွေကိုသူတို့အတွက်အတိတ်အတန်ရှိပြီးသားယာထုဌာနန္တရအပေါ်မှာမူတည်ပြီးတော့တန်းသက်လက်နဲ့ကင်တယ်မှာဒီလိုလက်သက်မျိုးမရှိဘူးအဲမှာဆိုရင်လည်းဒီတိုင်းပဲလက်သက်မရှိဘူးနော်ဘယ်အစတားတရားမှလက်သာမရှိဘူးကိုနိုင်ငံကြီးကဒီလိုမဟုတ်ဘူးကိုပြောချင်တာလေအဲ့တော့လက်သာတပြားမှမရဘူးဘာဖြစ်လို့အေတွေတိုက်နေလဲအဲ့သူကအဲ့လိုလာတယ်အဲ့လိုလာပြန်ပြေးမနော်ခဏဆောင်မယ်အဲ့အဲ့လိုလာတယ်အဲ့လိုလာတယ်ကိုရခိုင်တွေဘာဖြစ်လို့တိုက်နေလဲအသက်တွေခံပြီးတော့ယော်ဒီကိုအမီရှိုးခံပြီးတော့လီယန်နဲ့ဘုံကြီးခံပြီးတော့ဘာဖြစ်လို့တိုက်နေတာလဲအဲ့နိုင်ငံကြီးဆိုအဲ့လိုလာမင်းတို့အများတော့အကြမ်းဖက်ရှင်လို့ဒါမဟုတ်ဘူးနော်မဟုတ်ဘူးမဟုတ်ဘူးဒါလုံးဝမှားနေမင်းတို့တစ်ဖက်ဆောင်နေအယူအဆနဲ့တိုင်းပြည်ကိုဒီလိုတစ်ဖက်သားဝေဖန်ပြောလို့ရှိရင်မင်းတို့မှားလိမ့်မယ်ကြာရှုံးလိမ့်မယ်တကယ်ပြောတာအခုလေမြောက်ပိုင်းကနေတစ်ဖက်ဖြစ်သိမ့်လားသိလားဘယ်လောက်ထိရှက်ဖို့ကောင်းလဲနော်မင်းတို့ကသာမရှက်တတ်တာငါတို့ကရမ်းရှက်တယ်အာရခိုင်မှာဆိုရင်ဒီတိုင်းမတန်နေရဘယ်မှာကြားလို့လဲစစ်တပ်ထောက်ခံတဲ့လူတွေပြောတယ်အတန်နေရစစ်တပ်လက်ထဲမှာပဲရှိသေးတယ်ဘာဖြစ်လဲနားပြတော့မင်းပြန်သွားကြည့်လိုက်အေးအထင်းချုပ်လိုက်ဘယ်လောက်ရှက်ဖို့ကောင်းလဲဘယ်လောက်ရှက်စရာကောင်းလဲအဲငါပြောချင်တာစစ်တပ်ကိုတိုက်ခတ်ချပြီးပြောနေတာမဟုတ်ဘူးမင်းတို့ငါတို့က ground မှာရှိတဲ့ဒီသားမလူဘိန်းကြိုက်အတွေးခေါ်ရင်းနဲ့ပဲပြောနေကြနိုင်ငံကြီးကဒီတက်နဲ့နေတဲ့ဒီတက်လေးရှောက်ထွေးတယ်နော်အဲ့တော့သဘောထားကြည့်ဖို့လိုတယ်နော်ကြံတဲ့အမြင်မတူတဲ့လူမျိုးတွေကိုမင်းတို့အမြင်တစ်ခုတည်းရှုတော့မွားရက်တည်ပြီးတော့မကြည့်ဖို့လိုတယ်နော်ငါတို့မှန်းနဲ့ငါတို့လောက်တာဟာလားအကျွေးမဲ့မှန်းနဲ့အဲ့လိုပြောလို့မရဘူးနော်အဲ့ဒီဗမာစစ်တပ်ကကချင်နဲ့လည်းမတည့်ဘူးကရင်နဲ့လည်းမတည့်ဘူးမွန်နဲ့လည်းမတည့်ဘူးရခိုင်နဲ့လည်းမတည့်ဘူးဗမာစစ်တပ်လောက်သမျှကိုအဲ့ဒီလူမျိုးတွေကဘာကြောင့်စမ်းကျင်နေသလဲအဲမေခွန်းကအဲ့လိုလာတယ်အာမေခွန်းအဲ့လိုလာတဲ့ဒီလူတွေမှာခံစားချက်တွေဖြစ်နေပြီမင်းတို့ကမင်းတို့ပိုင်တဲ့မင်းအောင်လိုင်းမှာလေယံဟာတိုက်လေယံနဲ့ဂျက်ဖိုက်တာတွေဘလောက်ရှိတယ်ပေါင်း1000ပေါင်း900ဂယုမဆိုင်ဘူးဒီလူမျိုးတွေရဲ့ရင်ထဲမှာသူတို့လိုချင်တဲ့အခွင့်ရဲတယ်သူတို့ရဲ့ identity တွေကိုစောပါလို့ချိတ်လိုက်နော်ကိုစောပါလို့ချိတ်လိုက်ပါဆက်ပြဆက်ပြဟလာသူတို့ရဲ့အခွင့်ရဲတယ်ဒါဆုံးရှုံးနေတယ်ဒီတော့ဒါရီကိုမရမချင်းရလေမင်းတို့ကဘာနဲ့နျူကလ িয়ার နဲ့ပဲချချဘယ်တော့မှရခိုင်လူမျိုးတွေနောက်ဆုတ်သွားမှာမဟုတ်ဘူးတေးချတယ်မင်းတို့စစ်တပ်ကနျူကလ িয়ার ဘယ်နှလုံးအလုံးတရာချင်းနဲ့စောက်ကူမဆိုင်ဘူးနော်စောက်ကူမဆိုင်ဘူးဘာဖြစ်လို့လဲရခိုင်လူမျိုးတွေလိုချင်တဲ့ဟာလားဒန်းတူရဲဒန်းတူရေတူအဲဒန်းတူရေတူပြောလိုက်မင်းတို့ကပြောလိမ့်မယ်အဲစပွဲဝမ်းပေါ်တက်လာအဲ့နဲ့ဒီအစိုးရလက်ထက်ကစပွဲဝမ်းပေါ်ခေါ်တယ်လေဘလို့ခေါ်တယ်မှတ်တယ်အဲစပွဲဝမ်းပေါ်လာခဲ့လာချင်းလို့ချင်းလက်နဲ့ဖြုတ်သိမ်းရမယ်စစ်တပ်အောက်မှာအဲ့ဒီဟိုကန်ယူကအဲ PGF ပုံစံမျိုးနေချားဆောင်ပုံစံမျိုးနဲ့စစ်တပ်ထားတဲ့ဣရိယာနေနေချင်းချင်းလေးထဲမှာနေပြီးတော့ဟောအေကနေပြီးတော့အတိတ်တန်နေရမယ်အဲ့လိုလုပ်လို့ရမလားအဲ့လိုလုပ်လို့ရမလားဟုတ်တယ်မလားအဲ့လိုလက်လိန်ချိုးပြီးတော့အဲ့လိုခေါ်လို့မရဘူးလေစပွဲဝိုင်းကိုဟုတ်တယ်မလားမင်းတို့ဘာလို့ချင်းလဲအဲမင်းတို့ဒါလို့ချင်းတယ်အဲဒါလို့ချင်းမင်းတို့ငါတလောက်ပေးနိုင်တယ်ဟောမင်းတို့ကျင်ရမလားအဲနိုင်ငံရေးသဘောတရားဆိုတာဒီတိုင်းမှာမင်းတို့ငါတို့ပြောနေတဲ့ဟာလူဘိန်းကြိုက်တယ်။အာဝန်ညာမှာဟွာဖြစ်တယ်ကြီးဟာမင်းတို့ရဲ့အဓိကပြောနေမင်းတို့ငါတို့ပြောနေတဲ့ဟာအဓိကပင်မရဲ့ရေစည်းကြောင်းနိုင်ငံရေးရေစည်းကြောင်းဟိုးဟိုးမှာအဓိကနေရာပြောနေကြတာမဟုတ်ဘူး။အာအေရီးယားလက်နဲ့ကိုင်းနေရခိုင်ပြည်နယ်လက်နဲ့ကိုင်းနေနော်ချုပ်လိုက်နော်။ Okay okay ya Okay okay အလုံးနားထောင်ပေးတာရနော်။အဲ့တော့မစိုးပါဘူး။အဲနံပါတ်၁ချက်နေနဲ့ကိုစောအာခင်ဗျာသူ့လဲကိုလဲနားလဲလာပြီเนาะမဆိုးပါဘူးအဲ့ဒါအဲ့ဒါနံပါတ်1ပေါ့เนาะနိုင်ငံရေးအဓိကမသွားနဲ့လက်ရှိလူမျိုးရေးလောကမှာသူ့လဲကိုလဲဆိုတဲ့မြတ်တာတဲ့အဲစိတ်ကလေးပေါ့နံပါတ်1အနေနဲ့ထားဖို့လို့ရှင်တော့ဒါအဓိကထားရမယ်เนาะအဲ့ပြီးတော့မှနိုင်ငံရေးတွေလူမျိုးရေးတွေစအောင်မနားရင်ကျေးမှုတွေတခုတော့အများပါဖြစ်တိုးတက်လာတယ်ကောင်းတယ်เนาะအဲ့တော့အပ္ပနမအုပ်ဆုံးတစ်ချက်အနေနဲ့ဆိုတော့ကိုစောပြောသွားတဲ့ဇာတ်လေးတခုကိုကြိုက်ပါလေအဲ့ဒါဘာလဲဆိုတော့သူ့ဘက်မှာလဲသူ့အမှန်တရားရှိတယ်ကို့ဘက်မှာလဲကို့အမှန်တရားရှိတယ်သိမှန်လားเนาะအေးဘက်ကကြည့်ရင်လည်းအေးသူ့ဘက်ကသူ့အမှန်တရားရှိတာပေါ့ဟုတ်လားဒါမဲ့စစ်တပ်ဘက်စစ်တပ်နဲ့ခင်ဗျားဒေါအောင်ဆန်းစုကြည်ပဲဦးသိန်းစိန်လည်းဖြစ်ဖြစ်ဦးမေအောင်လည်းဖြစ်ဖြစ်ပေါ့အဲခင်ဗျားတို့ကျွန်တော်တို့ပမာဆိုပြီးတော့တလိုင်းနေပထားမှာအကျွန်တော်တို့ဘက်ကကြည့်ရင်ကျွန်တော်တို့အမှန်တရားရှိတယ်
အဲ့သူ့မှန်တရားကို့မှန်တရားကိုဖြည့်ယူရမယ်စပွဲဝိုင်းမတက်ဘူးဆိုပြီးတော့အဲဘယ်လိုခေါ်မလဲဆိုရှင်သူဒီဘက်ကဖိတ်ထားတာရှိတယ်ဒါပေမဲ့ဟိုဘက်ကတော့တောင်းမယူဘူးတိုက်ယူမယ်ဆိုတော့ဒါတို့ကလည်းတို့အမြင်နဲ့တို့ပေါ့နော်ဒါပေမဲ့မိမိလှုပ်ရကြအောင်အဲ့ဒါဘယ်ကောင်လဲကျူကောင်ကျူရလေးခဏလေးမိမိစိုက်တယ်ခဏလေးကျွန်တော်နည်းနည်းလောက်ထောက်ပြရအောင်ခင်ဗျားတို့အလှည့်ပေးထားတော့လေခင်ဗျားတို့ကနော်မဟုတ်နည်းနည်းလောက်ထောက်ပြရစေတခွန်းမယ်တခွန်းမယ်ကျွန်တော်ဂတိပေးတယ်နော်အဲ့တော့အောင်ဆန်းစုကြည်ကငင်းချမ်းရေးခေါ်တဲ့အချိန်မှာတိုက်ယူမယ်တို့ဟာလာတောင်းယူမယ်တို့အေရကတခွန်းမှမပြောခဲ့ဘူးနော်တစ်ဖက်သားလက်လင်းစပွဲကိုလက်ချိုးလင်းပြီးခေါ်တဲ့ပုံစံမျိုးခဏလေးစားအလုံးအောက်ကစနာခါလေးမပြောခဲ့ဘူးအဲ့လိုမပြောခဲ့ဘူးနော်ခဏလေးစားအဲ့လိုမပြောခဲ့ဘူးနော်ဟုတ်ပြီနော်ခဏစားမယ်အဲ့တော့တောင်းပွဲယူတိုက်ပွဲယူပါဘယ်လိုပဲဖြစ်ဖြစ်အေအေဒီအဲတို့တိုက်ပွဲတွေစားခဲ့တယ်ရဲစခန်းကိုတိုက်တယ်အယူဆုံးအုပ်ကြီးတွေတိုက်တယ်သူရဲ့စနစ်တိုင်းပါဗျာအုပ်ကြီးကအဲဆိုလိုချင်တာကအေအေပေါ်လာပြီးရဲ့နောက်ပိုင်းမှာအဖြူအောင်နေနေဖြစ်တဲ့ရခိုင်ပြည်နယ်ဟာတခါတည်းပေါ့နော်ဟိုမီးလောင်ပြာကျတဲ့ဘဝကိုရောက်သွားတယ်။ဘာကြောင့်လဲဆိုတော့အေအေရဲ့ဒါသူ့ဆုံးဖြတ်ချက်သူ့လမ်းစဉ်ကြောက်အဲ့တော့အခုချိန်ထိတန်တွဲကြပြီးတော့ငပလီကြပြီးတော့အဲနောက်ပြီးတော့ဘာမလဲဆိုတော့ကျွန်တော်တို့ပြန်တော့ဟုတ်ပြီကိုမျိုးဆယ်မျိုးကြပြီမျိုးကြတာလားမျိုးတွေမီးလောင်ပျက်စီးတာလားဆိုတော့ခင်ဗျားတို့ဟိုခင်ဗျားတို့ဘက်ကြည့်ရင်တော့အေအေကရသွားတာပေါ့ဒါပေမဲ့တက်မတော်ဘက်ကကြည့်ရင်တော့ဒီနယ်မြေများသည်တဘုံရှိသောအရက်ဖြစ်တဲ့အတွက်ကြောင့်မို့လို့အုတ်ချွေးရန်ရပြပြနေခြင်းဖြစ်တယ်။အချိန်မရွေးဒီနယ်မြေအတွက်အခုအလုံးရှုံနေတဲ့အတွက်ကြောင့်အမိုက်မရှင်းနိုင်ဘူး။အေးအေးခိုးအောင်နေတော့ဒုစရိုက်မှုဘုံဆိုအကြမ်းဖက်သမားတွေသွားနေတယ်လို့ဒီဘက်ကမြင်တယ်။အဲ့တော့ဆိုလိုချင်တာကအေးအေးပေါ်လာတဲ့အတွက်ကြောင့်မို့လို့ရခိုင်ပြည်နယ်ဒီပြကြတယ်။ဆိုလိုချင်တာအေးအေးရဲ့ဆုံးဖြတ်ချက်ပေါ့တိုက်မယ်ဆိုတဲ့ဆုံးဖြတ်ချက်တွေကြောင့်အဲ့တော့သူ့ဘက်ကိုယ့်ဘက်အမှန်တရားရှိတယ်။အဲ့တော့ကျွန်တော်တို့လိုချင်တာကမိနိုင်မှုနဲ့သွားစီခြင်းနဲ့အာနှစ်ဖက်စလုံးကိုနော်အဲ့တော့တိတ်ကောင်းပါလေအဲ့ဒီမှာတော့ကိုစောနဲ့ကျွန်တော်ကမောင်းကောင်းရှိတဲ့နေရာသာတူပဲနော်ဟုတ်ပြီကိုဆွဆွလင်းပြောအောင်မင်းလားအာကျွန်တော်ပြောပြမယ်ကျွန်တော်လည်းတိုင်းရင်းသားပဲနော်ခဏပြောသလိုပါဟုတ်ကိုစောပြောသလိုကျွန်တော်သူ့စကားပြန်ထောက်မှာတချမ်းနော်အခုပြောသလိုကျွန်တော်တို့ကိုမောင်းလိုက်မှလားချိန်တယ်အကလုံးကကိုမောင်းခင်ဗျားတို့အမြင်မှာတော့ဟောခင်ဗျားပြောသလိုပဲကျွန်တော်တို့ဘောမမဟုတ်ဘူးကျွန်တော်ကအတိပလဲအတိတရားတွေဖလဲပြီးတော့ဆွေးနွေးနေတာကိုအမြင်သူ့အမြင်ဆွေးနွေးနေတာခဏအေးထောက်ခံတယ်ကျွန်တော်တို့ကလည်းခရင်ကိုထောက်ခံတယ်နော်ပြောစေချင်တာကျွန်တော်တို့ခရင်ဆိုတော့လည်းမနေ့တည်းကမနာနာခံရတာမဟုတ်ဘူးနော်နှစ်ပေါင်း90ကျော်ခဲ့ပြီအဲ့ဒါကိုခင်ဗျားသိတာဟုတ်နော်ကိုပြောချင်ကိုတည်းပြောကိုပြောချင်တဲ့စကားကိုဆေးရှုပြီးတော့ပြောမပလိနဲ့ကြံတဲ့ဟာတွေကိုနော်နာနာခံအဖွဲ့စည်းတွေကိုပြောချင်တာနော်ဒီလောက်ပဲကျွန်တော်ပြောမယ့်စကားချက်တာကနော်ကျွန်တော်ပြောချင်တာအဲ့ဒါမဟုတ်ဘူးလက်စင်းနေတာတခုမှကိုမောက်ပြောပြမယ်ခဏပြောသွားတယ်ဆင်းသွားတယ်တယောက်ရဲ့စကားကိုကျွန်တော်ပြန်ဆက်မယ်နော်အိုးနိုင်ငံသားထွက်လက်ဗျာအလုံးလုံးကြတယ်နော်အလုံးလုံးကြတဲ့အတွက်ကြောင့်မို့ဒီမှာအလုတ်တော်ကနေများလာပြီးတော့ဟောတော်တာဘာကြောင့်နိုင်ကိုမြန်မာနိုင်ငံသားတွေကထွက်ကြရတာလဲဟောတော်အခုဘာကြောင့်လဲဆိုတော့ကျွန်တော်တိရတလောက်ကစစ်သားကနေပြောဗျာမဖြစ်မနေစစ်မှုထမ်းရမယ်ခေါ်တယ်ဟုတ်တယ်နော်ကျွန်တော်ပြောတာအဲကြောင့်သူများတွေကအကယ်လို့တော့ပြည်သူကလိုလားလက်ခံမယ်ဆိုလို့ဆိုရင်စစ်မှုထမ်းရမှာပဲလေကျွန်တော်ပြောချင်တာကဘာကြောင့်နိုင်ငံသားထွက်တဲ့လူပုံများလာတာလဲဟုတ်တော်လားတင်းချောက်စပေးပြီးတော့ထွက်တယ်တင်းခွန်းစပေးပြီးတော့ထွက်တယ်နောက်ဆုံးဗျာ passport ဆောက်တော့လုံးမယ်ဆိုတော့မသိနေစရောက်ပြရတယ်ပြောကြတော့ကိုမောင်ရဟုတ်တော့လားနိုင်ငံသားထွက်တယ်ဒီမှာကဘယ်လိုပြောမလဲသူ့နိုင်ငံနဲ့တွင်ရရှိပြီလားဟုတ်တော့တော့ကိုမောင်ပြောပြတာဒီမှာကဗျာလူတွေတော့ဝင်လာတယ်လူတွေတော့ဝင်လာတယ်အလုပ်တွေမပြေးနိုင်ဘူးအလုပ်တွေရှားတယ်အေဂျင့်ပွဲစားတွေကတော့လိုချင်တာကိုယူမှာပဲတင်း60တင်း90ယူတယ်ခေါ်တယ်ဒီရောက်အလုပ်ပေးမယ်ဒါပေမဲ့ဒီမှာအလုပ်မရကြဘူးခဏသူ့စိတ်ကံစားချက်သူပြောသွားတယ်ကျွန်တော်နားလည်ပြီးလို့ရတယ်ပြောချင်တာပေါ့နော်ဘာကြောင့်တကယ်လို့လားဗျာကျွန်တော်ပြောတယ်ကိုမောင်ပြောသလိုပေါ့နော်ဟိုစစ်တပ်ကိုထောက်ခံမယ်ဆိုလို့ဒီလူတွေကပြည်ပထွက်ပြီးအလုပ်လုပ်ပါမလားဆိုလိုချင်တာကဒါပြည်လူတွေကပြည်လူတွေပဲလေခဏကျွန်တော်ပြောသလိုပဲပြည်တွေဆိုတာကလည်းပြည်လူတွေကပေါက်ပွားလာတာပဲဟုတ်တော့လားဒါဟိုနေ့မော့တတိပုဂ္ဂလကြီးထွက်လာတာမဟုတ်ဘူးဟုတ်တော့တော့ကျွန်တော်ပြောတာဆိုလိုချင်တဲ့နေပဲကကျွန်တော်အမြင်ကျွန်တော်ပြောတာနော်ကျွန်တော်စိတ်ကမ်းစားချက်ပိုင်ရင်လည်းပါမယ်ဒါပေမဲ့ကျွန်တော်အမြင်ကျွန်တော်ပြောတာဟုတ်တော့လားတကယ်တော့စစ်တပ်ကိုထောက်ခံမယ်ပြည်လူကထောက်ခံနေမယ်ဆိုလို့ရှိရင်ဒီတော်လိုင်းရဲ့တရားဥပဒေကြာသွားမှာလားဟုတ်တော့လားအခုဆိုကိုမော်ဦးနေကဘယ်လိုပြောမလဲကုမောင်လည်းသိရပါတယ်ဟုတ်တော့လားသူ6လတက်တန်သူတော်ဦးစုသူတို့လည်း၄နှစ်ဖြစ်လာပြီမငြိမ်းချမ်းဆိုပြီးတော့ဟုတ်တော့လားဘယ်နှစ်ဖြစ်လာပြီ၄နှစ်တည်းဝင်ခဲ့ပြီကျွန်တော်တို့ဟုတ်တော့လားပြည်သူတွေကလက်ခံမဲ့ဆိုလို့စီသူတို့အခြေအနေတွေဖြစ်လာမလားကျွန်တော်သိကြနိုင်လာပဲကုမောင်ကျွန်တော်ပြောပြအောင်လားတိတ်ကောင်းပါနော်အဲ့ဒီအစားလည်းထောက်ပြတာသိမှန်တယ်အဲ့တော့ဒါအကိုပေါ့နော်နမတ်အဲ့ပေါ့ဒီကိုဆွဆွလင်းကအဲရွှေပြောင်းလုတ်သားနဲ့နိုင်ငံရေးကိုနည်းနည်းလေးပူးပြီးမြင်သွားတာကိုတွေ့ရတယ်အမထောက်ပြတာလေးတော့သိပြီးမှန်ပါတယ်เนาะအဲ့တော့ဥမင်းအွန်လိုင်းလက်ထက်မှာနိုင်ငံရချားကိုထွက်တဲ့သူတွေက
နောက်ဆုံးပဲပြဟိုထမင်းစားရရင်တော့မှထွက်ပါမယ်ဆိုတဲ့ပုံစံမျိုးတွေအထိသွားတွေ့ရတာတော့ဒါရှိရှိတရားပဲဗျာနော်အဲ့မဲ့တော့ဟိုနိုင်ငံရဲ့ချောက်ကိုထွက်ပြီးတော့အလုတ်လုတ်တဲ့နှုံးကိုကျွန်တော်ပြောရမှာပါဗျာနော်ပြည်သူထောက်ခံရင်နိုင်ငံသားမထွက်ဘူးဆိုတာတော့နည်းနည်းလေးလွဲတယ်ဗျာအဲ့ဒါကြတော့ဟိုအခုစစလုံးပဲပြန်စဉ်းစားမှကိစ္စဖြစ်တယ်အဲ့တော့ပထမဦးဆုံးအနေနဲ့ပြောမယ်ဦးတန်းရွှေလက်ထက်တုန်းကထိုင်းနိုင်ငံကိုလာတဲ့နှုံးကနည်းနည်းပဲရှိတယ်အများကြီးအများကြီးမများဘူးရှိတော့ရှိတယ်ဒုက္ခတွေဖြစ်နေဒုက္ခတွေစကားကိုသွားရတယ်လို့ပဲရှိဦးတန်းရွှေလက်ထက်နော်အဲ့တော့မြန်မာဘောရှိတော့ရှိတယ်ဒါပေမဲ့အဲ့ဒီအဲ့လောက်ကြီးမများဘူးဥသိမ့်စိန်လက်ထက်မှာနိုင်ငံရဲ့ချားကိုထွက်တဲ့သူကပုံများလာတယ်ပုံများလာတယ်ထို့သူပဲဒေါအောင်ဆန်းစုကြည်လက်ထက်ကြတော့နှစ်ဆသုံးဆများလာတယ်နော်အဲ့ဒါတွေအကုန်လုံးကဒေါအောင်ဆန်းစုကြည်မထောက်ခံလို့မှမဟုတ်တာဟုတ်တယ်မလားအဲ့ဒါနဲ့အဲ့ဒါနဲ့ချိန်ဆမယ်ဟိဆိုရင်တော့အဲကျွန်တော်တို့နည်းနည်းလေးတော့လွဲတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲဟုတ်ပြီဥမေအောင်လိုင်းလက်ထက်ကြတော့ခစ်ကပြက်ပြီအဲ့တော့ခစ်ပြက်နေအဲ့မှာထွက်လာတဲ့သူတွေအားလုံးမေးကြည့်ပါမင်းအနီလားအစိမ်းလားစစ်တပ်ထောက်ခံလားသူတို့နိုင်ငံရေးဆိုကျွန်တော်ဘာမှမသိပါဘူးဗျာတဲ့ကျောင်းနိုင်ငံမှာအလုပ်တွေလုပ်ဆရာမရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့နိုင်ငံရေးကိုထွက်လာရတာပါဆိုတာပဲပြောလိုက်မယ်အဲ့တော့အလုပ်လုပ်ဖို့ဆိုတာအလုပ်ရှိရမယ်အလုပ်မရှိလို့ရှိရင်အလုပ်လုပ်လို့များအဲ့တော့နိုင်ငံတွင်းမှာစိတ်ယုံနေအလုပ်ယုံနေမရှိဘူးဆိုပြီးတော့အမေရိကန်လည်းစီးပွားရေးပိတ်တယ်မပိတ်တဲ့နေရာတွေကို JFN လို့အဖွဲ့အစည်းကလည်းမပိတ်ပိတ်အောင်လိုက်ပြီးတော့မောင်းထုတ်တယ် NUG ကလည်းနိုင်ငံတကာမှာစီးပွားဆန္ဒပြတယ် NUG အုပ်စုကနိုင်ငံတကာမှာဆန္ဒပြတယ်မြန်မာနိုင်ငံစီးပွားရေးလုပ်ငန်းထွက်တော့ထွက်သွားလို့အားလုံးစီးပွားရေးတွေပိတ်ဆို့ထွက်သွားတဲ့အခါကျတော့ဒီပြည်သူတွေကနိုင်ငံရေးဆိုတော့သူတို့ဘာမှမသိသေးတာကတမင်းစားရရင်တော့မှ360ပြည်ထွက်လာတဲ့သူတွေများတယ်နောက်ဆုံးပိတ်မြန်မာပြည်မှာနေစစ်တပ်ကလည်းဖမ်းနိုင်တယ်အဲ PDF ကလည်းတတ်နိုင်မှာတတ်မှာကြောက်တဲ့အတွက်ကြောင့်မလို့အစိမ်းတွေထွက်ပြေးလာတာအများကြီးပဲเนาะ PPP အုပ်စုတွေထွက်ပြေးလာတာအများကြီးပဲနှင်းစီအုပ်စုတွေထွက်ပြေးလာတာအများကြီးပဲเนาะအမျိုးသားရေးသမားတွေထွက်ပြေးလာတာအများကြီးပဲသူတို့ကျင်တာကတော့မြန်မာပြည်မှာမလုံခြုံတော့ဘူးအဲအကြောင်းမို့ကျွန်တော်ကဥမင်းအောင်လိုင်းပြောပါတယ်ခင်ဗျားတို့ပြည်သူကိုကာကွယ်နိုင်လားမကာကွယ်နိုင်လားကာကွယ်နိုင်ပေးနိုင်တဲ့သူကိုအုပ်ချုပ်လိုက်ဝါပေးအုပ်ချုပ်တော့မှပုံနေပြောမယ်ပြည်သူကိုဓာတ်နူညီမြအခွင့်အရေးနဲ့လုံခြုံမှုပေးနိုင်လားအနည်းအပြားအစိမ်းဆိုပြီးတယောက်တယောက်အနိုင်မကျင့်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဝါအုပ်ချုပ်တဲ့စကောင်းကြီးမဆိုင်ဘူးเนาะအဲဒါကြောင့်ဥမင်းအောင်လိုင်းမေးတယ်ခင်ဗျားအဖေရင်အားမကိုရလို့ရှိရင်ဘထွေးအားကိုရမှာပဲဘာကြောင့်လဲပြည်သူကိုမလုံခြုံအဲဒါကြောင့်ပြည်ပကိုထွက်တဲ့သူတွေအားလုံးဟာเนาะဟိုအစိုးရမထောက်ခံလို့တော့မဟုတ်ဘူးဆိုတော့เนาะကျွန်တော်အချက်လက်လည်းပြယူပါပါတယ်เนาะဟုတ်ပြီဒါနဲ့ကိုစောဘတို့ရောက်လာတာ ਨੇ ပြောပါအောင်လည်းကြောင်မအောင်ကပြီးတော့မိုးဆန်းအောင်သွားမယ်နော်ကဲကိုမောင်ရဲ့အဲ့ဒါဆိုကျွန်တော်ဆင်းအောင်မယ်ကိုမောင်နော်ကျေးဇူးတင်ပါတယ်လို့ကျွန်တော်သိကျင်တာလေးတည်ရအားလုံးပဲညီကိုလို့ဆင်းအောင်မယ်နော်ချင်းနေတဲ့655ရောက်လုံးအားလုံးကျေးဇူးတင်ပါတယ်လို့အခုပြောလိုက်ရောကိုနားထောင်ပြီးမြေပြီးတော့ကျွန်တော်ဆင်းမယ်နော်အခုပြောတော့နေနားထောင်ပြီးချင်းနေတယ်နော်ကိုစောတော့မိုက်ပေါ့ခင်ဗျာပြောသွားတာပေါ့နော်အဲ့တော့ဒီမှာပြောရမယ်ဆိုရင်တော့အတိုက်ခံဖြစ်သွားမှာပေါ့ကိုစိုးစိုးလေးကဒါစစ်တပ်ကိုမထောက်ခံလို့လာတယ်နေပေါ့ဒီပောက်ကိုအလုံးထွက်လုကြတယ်လို့ပြောတဲ့အခါမှာစစ်တပ်ကိုမထောက်ခံလို့ဒီပောက်ထွက်လုတယ်PDF ကိုလည်းမထောက်ခံဘူးဆိုတာပိုသေးကြတာပေါ့ဘာလို့လဲဆိုတော့စစ်တပ်ကိုမထောက်ခံရင်တို့ PDF ကိုထောက်ခံတယ်ဆိုတော့ PDF လည်းဝင်ကြမှာပေါ့လူငယ်လူရွယ်တွေအဲ့တော့မဝင်မဲနဲ့တတိယဟိုဒုတိယနိုင်ငံကိုသွားပြီးတော့အလုံးလုံးကြတယ်ဆိုတော့စစ်တပ်လည်းမထောက်ခံဘူးဒါ PDF လည်းမထောက်ခံဘူးဆိုတာသိတာတယ်ပေါ့နော်ဒါကိုစိုးစိုးလင်းပြောသွားတဲ့စကားပုံမှာကျွန်တော်ပြန်ပြီးတော့အဲထောက်ပြလာမှာအဲ့လိုအမြင်လေးနဲ့ကြည့်ပို့အဆင်ပြေတာပေါ့နော်အဲ့တော့အဓိကတော့မြန်မာပြည်မှာကတချို့က CDN မဝင်တက်ခံမှာကြောက်လို့မပြည့်မနေ CDN ဝင်ပြီးထွက်သွားတာတို့တချို့ PDF တွေရှိတဲ့နေရာမှာအလုံးလုံးရင်အခက်ခဲတွေရှိတဲ့အခါမှာ PDF ကြောက်ပြီးတော့ဒါဒုတိယနိုင်ငံကိုသွားပြီးတော့အလုပ်သွားလုပ်ကြတာတို့ပေါ့နော်ဒီလိုမျိုးတွေအခက်ခဲတွေကြားတဲ့ကနေတော့ရင်ဆိုင်ကြတာအဓိကတော့အုပ်ချုပ်သူမကြိုက်လို့ဆိုတာတော့မဟုတ်ပါဘူးနော်ကိုတိုးတက်မဲ့ထင်တဲ့နေရာအဆင်ပြေမဲ့ထင်တဲ့နေရာကိုသွားကြတာပါနောက်တစ်ခုကကိုဇော်ပြောသွားတဲ့ဟာလေးကိုကျွန်တော်ထပ်ပြီးတော့ပြောချင်တယ်ဗျကိုဇော်ဘယ်သူပဲပါဆိုတော့ကျွန်တော်သိတာကြားပါပြီပေါ့နော်အဲ့တော့တိုင်းရင်းသားလက်နက်ကင်တွေပေါ့တိုင်းရင်းသားတွေကလက်နက်ကင်တွေကိုလက်စာမရဘဲနဲ့ဝင်ကြတယ်ပေါ့နော်အခုကိုကြုံမူအမင်းအောင်လာတဲ့ဒီတော့မှဒါဆင်းမှုမတမ်းမနေရဥပဒေကိုထုတ်ထားရတယ်ဆိုတော့အဲ့တော့ကျွန်တော်ပြောချင်တာကတိုင်းရင်းသားလက်နက်ကင်နဲ့ရောက်သွားတဲ့လူအများစုကအာရမနဲ့အခေါ်ခံထားရတဲ့လူတွေကြီးတယ်နော်ရာဂိုင်နှုံးများတယ်60ရာဂိုင်နှုံးလောက်ကမတရားခေါ်ထားတာဥပဒေမဲ့တယ်လေဗျာတပ်မတော်ကတော့နိုင်ငံတော်တကူအုပ်ချုပ်တဲ့တပ်မတော်ကတော့ဥပဒေနဲ့ခေါ်တာဥပဒေနဲ့အညီခေါ်တာထိုင်းနိုင်ငံမှာလည်းဥပဒေနဲ့ပဲခေါ်တာပဲဆင်းမှုမတမ်းမနေရဆိုတော့ဥပဒေရှိတယ်အဲ့တော့မြန်မာနိုင်ငံမှာဟိုတရားဝင်အဖွဲ့အစည်းကတော့ဥပဒေနဲ့အညီပဲလုပ်မှာဥပဒေနဲ့မညီတဲ့အဖွဲ့အစည်းတွေကတော့ဥပဒေမဲ့လုပ်တာပေါ့နော်အဲ့နောက်တစ်ခုတိုင်းရင်းသားလက်နက်ကိုင်တွေကအဖြတ်မောက်လုပ်တယ်လို့ကျွန်တော်တို့ကပြောတာပေါ့ကျွန်တော်ကစစ်တပ်ကိုထောက်ခံလို့ပြောတာပေါ့လုပ်တယ်လို့ပြောတယ်ဘာလို့ပြောတာလဲဆိုတော့ဒီနေ့ဒီချိန်အထိလက်နက်တွေကကင်ခဲ့ကြတာလမ်းမဖောက်ခဲ့ဘူးတံတားမဆောက်ခဲ့ဘူးဆေးရုံဆေးကန်ကြောင်မပြောတော့နဲ့အဲ့တော့တိုင်းရင်းသားလက်နက်ကိုင်ကိုစားပြုတ်တယ်ကိုလူမျိုးကိုကိုစားပြုတ်တယ်လို့ပြောပြီးတော့မှဘယ်တိုင်းရင်သားလက်နက်ကိုင်မှာကိုလူမျိုးကိုကောင်းကျိုးမပြုခဲ့ဘူးဗျ။ဒါအကိုကရခိုင်ဆိုတော့ရခိုင်ကိစ္စနဲ့နဲ့ကျွန်တော်ပြောချင်သေးတယ်။2019ဘင်္ဂါလီတွေတက်လို့ရခိုင်တွေရောတခြားတိုင်းရင်သားတွေရောတေကြတယ်ဗျ။အဲ့ဒီအချိန်မှာအေအေကရုံမာစွာနဲ့ဖုံးဆက်ပြီးတော့ကျွန်တော်တို့
ဒီမှာရခိုင်နေဘင်္ဂါလီတွေရဲ့ပိတ်ဆို့မှုခံထားရပါတယ်ဆိုတော့စစ်တပ်ကိုဖုံးခေါ်ပြီးတော့လာလဲလာအောင်ချုပ်ကိုပြီးတိုက်ပိုက်အဲ့အကြောင်းတရားတွေရှိတယ်နောက်ထပ်အဲ့ဒါပို့ပြီးတော့ကျွန်တော်တော့ခက်ချင်းချင်းပြောမယ်ဗျာရခိုင်တန်းကိုပြောတော့တော့မဟုတ်အေအေကဘလောက်တောင်ရုပ်ပါလဲဆိုတော့ပထမကတော့စစ်တပ်နဲ့လက်တွဲမဲ့မတွဲတာတွဲတာကိုကျွန်တော်ပြောချင်တာမဟုတ်တော့တွဲမလို့လို့ပါလို့သူလေသာဟခဲ့နောက်ဆုံးကျတော့အန်ယူဂျီနဲ့မပေါင်းဘူးလို့သူပြောတာနော်ပြီးလိုက်ပြီးတော့အန်ယူဂျီနဲ့တွားပြီးတော့ပြေးပေါင်းလိုက်နောက်တစ်ချက်နော်ဘင်္ဂါလီတွေကိုတက်ပြတ်လို့တည်သွားတယ်ဗျာအဲ့ဒါကိုနော်အဲ့ဒီကိစ္စနဲ့ပတ်သက်လို့မြန်မာနိုင်ငံကိုဒီဂျီနိုဆိုက်ဆိုပြီးတော့တရားစွဲတယ်အဲ့ဒါကိုအေအေကထုတ်မြတ်နိုင်ငံကျွန်တော်တို့မှလည်းအချက်လက်တွေရှိပါတယ်ကျွန်တော်တို့လည်းပြေးပါမယ်စစ်တပ်ကဂျီနိုဆိုက်ကျူးလွန်ခဲ့ပါတယ်ဆိုပြီးတွားပြီးတော့ရုပ်မာတာလို့ခေါ်တယ်ဗျကိုရခိုင်တိုင်းသားတွေရရဆက်ဆက်အသက်ခံရတဲ့အချိန်မှာနော်ဘာတစ်ခုမှကုညီမှုမရှိသလိုဒီနေ့ဒီချိန်ထိခက်ချင်းချင်းခက်ပြက်ပြက်ပြောရမယ်ဗျဒါရခိုင်တချို့ရခိုင်တွေပြောတယ်အာစာနဲ့ဗာလဲဟိုတက်မတော်နဲ့ဟိုဘယ်လိုပြောမလဲမဟာမိတ်ယူထားတယ်ဆိုပြီးတော့ဒါဖွားတယ်ဗျအဲ့တော့ဟုတ်ပြီမဟာမိတ်ယူထားတယ်ဆိုရင်2019ကနေစလို့ဒါ2019ဒီဘက်ကိုပဲပြောတာအာစာရှိခဲ့တာက2019မတိုင်ခင်ကရှိခဲ့တာအဲ့တော့ဒီနေ့ဒီချိန်ထိအေအေကကိုလူမျိုးကိုကာွယ်ပါမယ်လို့ပြောနေပြီးတော့ဒီလောက်ကိုလူမျိုးတွေကိုတတ်ဖြတ်နေတဲ့အာစာကိုဒီနေ့ဒီချိန်ထိကြည်တောင်မဖြစ်ဘူးတော့အန်အောတယ်ဗျာအန်အောတယ်ကျွန်တော်တခါမှတိုက်ပွဲဖြစ်တာမတွေ့ဘူးကိုရခိုင်လူမျိုးအချင်းချင်းနဲ့ရဲဆက်ဆက်တတ်နေတဲ့အေအေအဲ့တော့ကျွန်တော်ပြောချင်တာကဒိုင်းရင်သားလက်နက်ကိုင်တွေကောင်းပါလေဆိုရင်ဘယ်နေရာမှာတရားလေးစောက်ထားတာလမ်းလေးဖောက်ထားတာရှိတယ်လေအဲ့ဒါလေးကျွန်တော်ပြောပြပေးပါကိုစောကိုစောเนาะအချိန်ရမှာပါเนาะပြောချင်လို့ဒီမှာပါဇက်အောင်ရားနေပြီဆဲတော့မိုက်တော့မမိုက်ရိုင်းနေတော့သူ့အမြင်ကိုအမြင်ဖလေလို့တော့ရတယ်ဗျာနော်လူကြီးလူကောင်းတော့နည်းနည်းဆန့်ဒီကအထောက်ထားဆက်လက်နဲ့ပြောလိုက်တော့ခဏတော့ရောခဏနေရောချိဖို့တော့လိုတယ်နော်အဲ့ဒါတော့ကျွန်တော်စကားပလင်ခဏခဏဆောင်လိုက်အဲ့ဒါကျွန်တော်တို့ဒီခိုင်းတာအလက်မဟုတ်ဘူးကိုယ့်လက်နဲ့ကိုပြောမယ်မိုးဆန်းအလက်နော်မိုးဆန်းလက်မိုးဆန်းပြောပါဦးမကြောင်ဆိုတော့အားလုံးကတန်းနုခွေပဲเนาะအခုကျွန်တော်တို့ live မှာเนาะကျွန်တော်ကိုယ်တိုင်လက်တန်းနုခွေပဲဟုတ်လားဟုတ်တယ်ဟုတ်တယ်မှန်တယ်မှန်တယ်လေးစားပါဦးမိုးဆန်းလဲမိုးဆန်းပြောပါမိုးဆန်းပြောပါမင်္ဂလာပါကြားလာကြားပါကြားပြောပါကျွန်တော်ကတော့ဒီ live ကြည့်နေကြားပါပြီတမလို့ဖြုတ်ချခန်းလိုက်ရပြန်လာဖြုတ်ချခင်းမထင်ပါနဲ့အခုလက်ပြန်ပေးပါပါအားလုံးတက်ထားတောင်းတက်ထားသူတွေမင်းတို့လည်းပုံများပါသူဒီပုံမှာရှိတဲ့ကျွန်တော်ကကိုအားလုံးကိုလည်းညပြီတော့ကြောင့်နားလည်ပြီးပါလားကဲပြောအခုတူပြန်တောင်းဆိုမှာမလို့ဖြစ်နေကျွန်တော်စကားလေးနည်းနည်းများများပြောခွင့်အချိန်ကြီးပေးလို့ရမလားလေကျွန်တော်အခုလိုက်ဒီချောင်းပြီးတော့နောက်ဆံပါလီနဲ့ပြောပါနော်ကဲပြောပါနောက်အချက်ဝယ်ကျွန်တော်ပြောလိုက်ပါမယ်အားဆိုလဲတခြားလူတွေလည်းပေးလို့ရအောင်ဘယ်လိုဖြစ်လဲဆိုတော့အခုလက်ရှိတိုင်းပြည်အခြေအနေပေါ့နော်အားလုံးလည်းဒီထဲမှာတိုင်းရင်းသားတွေလည်းရှိတယ်တိုင်းရင်းသားတွေလည်းမကြည့်နေချက်လည်းကြားရတယ်တကယ်တမ်းဒါတွေဖြစ်နေတာမြန်မာပြည်ကြီးလည်းအများဆုံးအေးချမ်းခြင်းပါပဲခုချိန်လည်းမေးကြတာအခုလက်ရှိစီးပွားရေးကိုကျွန်တော်ပြောမယ်စီးပွားရေးဟာမြန်မာပြည်ရဲ့စီးပွားရေးဟာတိထထိုးကြောင်လို့အခြေအနေရှိတယ်လက်ရှိဖြစ်နေတဲ့အနေအထားနဲ့လုံးဝကျိန်းပြီးတယ်စီးပွားကိစ္စစားတောက်ကိစ္စအကုန်လုံးထိုးကြောင်ပဲရှိတယ်ဟို BGA ကြောင်ရောစစ်တပ်ကြောင်ရောတခြားဖွဲ့စည်းကြောင်ရောကျွန်တော်မပြောချင်ဒါကြီးကိုအများဆုံးပြီးစေချင်ဟုတ်ဒီအနေနဲ့ပတ်သက်တဲ့ကျွန်တော်တင်ငယ်ချင်းလေးရှိတယ်ပြောတဲ့အချိန်မှာပါပြောလဲဆိုတော့ငါတို့နိုင်တော့မှာငါတို့နိုင်တော့မှာတကယ်တမ်းဟိုမင်းတို့နိုင်သွားတဲ့အချိန်ကိုတွေးကြည့်လို့နိုင်သွားပြီမင်းအောင်လိုက်ကြီးသိပြီဟဲ့နိုင်သွားတဲ့အချိန်ကိုတွေးကြည့်လိုက်အဲ့လိုအချိန်ကြီးအောင်ရင်မင်းတို့ပို့ဆိုးလိမ့်မယ်အဲ့လိုအချိန်ကြီးအောင်မှာကဘာပို့ပြီးဒီထက်ပို့ပြီးတော့အငက်ဘေးတွေရောဘာတွေရောပို့ပြီးတော့ဆိုင်မှာအဲ့ဒီအချိန်ကိုမင်းတို့တွေးကြည့်လိုက်မင်းတို့နိုင်တဲ့အချိန်ကိုတွေးလိုက်ကွာငါတို့နိုင်သွားပြီမင်းအောင်လိုက်ကိုပြုတ်ကြိုက်လိုက်ပြီနိုင်သွားပြီအဲ့ thing တွေ့ကြည့်လိုက်မိုင်းဒီပြတ်ပြီကျွန်တော်ပြောမှတ်ချက်ပြောချင်တာဒါပါပဲကျွန်တော်ဘယ်သူမှမပြောတာမဟုတ်ဘူးเนาะကျွန်တော်ပြောတယ်အခုမြန်မာစစ်တပ်ကိုတိုက်နေတယ်တိုက်တယ်ဖွဲ့ပေါင်းတိုက်တယ်ဟုတ်တိုက်ကြည့်လိုက်ဟုတ်နိုင်သွားတဲ့အချိန်ခင်ဗျားတို့စောင့်ကြည့်လိုက်ကျွန်တော်ပြောတဲ့စကားမလွယ်ဘူးလက်ရှိမြန်မာပြည်အခြေအနေကစီးပွားရေးရောအဖက်ဖက်ကအကုန်နှိမ်ပါနေတယ်အလူနိုင်အောင်တိုက်ပါနိုင်သွားတဲ့ခြေအောင်ပို့ပြီးဆိုးမယ်ဆိုတာကျိတ်သေးတယ်ကျွန်တော်ဒါပဲပြောဆိုတာလူအလဲပေးလိုက်ပါဟုတ်ပါမိုးစံနေလေနော်အဲ့တော့အခုချိန်မှာကလေပြည်သူကလည်းခက်တာကပြည်သူကလည်းတော်လိုင်းရေးအားပေးထောက်ခံတော့ပြည်သူဆိုတဲ့အုပ်စုကတည်တန့်ရှိတယ်နော်စစ်တပ်ကိုအားပေးထောက်ခံတဲ့အုပ်စုကတည်တန့်ရှိတယ်အဲ့လိုမျိုးကိုလိုမျိုးအလဲလက်လန်းစင်ကြတဲ့လူတွေကလည်းတစုရှိတယ်အဲ့တော့ဒီပြည်သူတွေအားလုံးကနေမြဆိုတဲ့အတံမထွက်လာမချင်း
ဒီကောင်းဆောင်များလीနော်ဟိုသူ့ဘက်ကိုယ့်ဘက်လွန်ဆွဲပြီးတော့တိုက်နေဟိုမှာပဲအဲ့တော့ပြည်သူတရက်လုံးအားလုံးနားလည်လာဖို့ဝိုင်းကြော်ပြီးဖို့ညီတို့ကိုတို့အားလုံးမှာတာဝန်ရှိတယ်အခုလိုမျိုးလည်းလက်လန်းစင်ရှိတဲ့ပြည်သူတွေအားလုံးကောင်းထောင်လာဖို့အရေးအကြီးလို့တယ်အဲ့ကြောင့်မို့ဒီ live ကိုထောင်ရခြင်းကလည်းအခုရဲ့အတိတ်ပဲအကြီးရဲ့ချက်ကအဲ့ဒါပါပဲနော်ကိုတို့ဘယ်ဘက်ချမ်းမှလည်းမဟုတ်ပါဘူးဘိုးဆိုင်နော်အဲ့တော့ဒီလောကကြီးတော့ဒီလောကပြီးရင်တော့ကိုစော်ပေါ့ဗျာနော်ပြောပါဦးဟုတ်ကဲ့ပါဟုတ်ကဲ့ပါဒီလောကကြီးပြောပါဦးဟုတ်ကဲ့ကိုမောင်ဟာခုနကကိုမောင်ပြောသလိုပေါ့ပြည်သူတွေကဝိုင်းပြီးထောက်ခံဖို့ဟိုစီလုံးဖို့ပြောရမှာဆိုတာတကယ်မှန်တယ်။ဘာဖြစ်လို့လဲဆိုတော့မင်းအွန်လိုင်းကိုမကြိုက်ဘူးလားဟုတ်ပြီမကြိုက်နဲ့။မင်းအွန်လိုင်းကိုမကြိုက်နဲ့မြန်မာနိုင်ငံကိုအုပ်ချုပ်မဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုကလွဲ၍ကျန်တဲ့အဖွဲ့အစည်းမရှိစေရဘူးဆိုတဲ့အနေအထားမျိုးကိုပြည်သူတွေကတောင်းဆိုရမှာ။အဲ့ဒါဆိုရင်မြန်မာနိုင်ငံတိုးတက်တယ်မတိုးတက်ဘူးဆိုရင်လေဖြတ်ခံရတယ်ဗျာကျွန်တော်။ဘာကြောင့်လဲ။လက်နက်ကိုင်ရှိတယ်များပတ်လုံးကတော့မြန်မာပြည်ကတိုးတက်မှာမဟုတ်ဘူးတယောက်ကလည်းအာနာယူသလိုတယောက်ကလည်းအာနာယူနေအောင်မှာပဲကျွန်တော်ဖြစ်စေချင်တာအခုနောက်ထပ်ဟိုကိုဆူဆူလင်းပြောသွားတာကျွန်တော်ဆက်ပြောမလို့ဒီနိုင်ငံသားကိုထွက်တဲ့လူတွေတော်တော်များများဟုတ်ပြီစစ်တပ်ကိုမထောက်ခံလို့ခုနကဟိုအကိုပြောသွားကိုဆောဘထူပြောသွားတယ်လို့ပဲအဲ့ဆို PDF ကိုလည်းမထောက်ခံလို့တိုင်းတစ်ပါးကိုထွက်တယ်ကျွန်တော်ဖြစ်စေချင်တာကျွန်တော်ပြောတဲ့သဘောထားကဟိုတိန့်60 80ပေးပြီးဘာကြောင့်ဒုက္ခခံနေတာလဲသူများနိုင်ငံမှာလာပြီးတော့သူများနိုင်ငံကိုယ့်နိုင်ငံဒုက္ခရောက်တယ်ဆိုတော့သူများနိုင်ငံဒုက္ခရောက်တာမမိဘူးနော်ကမတဲ့သူများနိုင်ငံဥပဒေနဲ့တွားတာမင်းတရားမဝင်လိုက်ဖမ်းပါမင်းအချုပ်ထဲမှာဘယ်နှစ်နှစ်နေရမှာမသိဘူးဘယ်နှစ်လနေရမှာမသိဘူးကျွန်တော်ဖိတ်သိချင်တာအဲဒီမှာလာပြီးတော့360အကုန်ခံပြီးလာတယ်ဟုတ်ပြီတပတ်လောက်နေအဖမ်းခံရမဲ့လူတွေအများကြီးရှိတယ်ဒီမလေးရှားမှာပဲဖြစ်ဖြစ်ထိုင်းမှာပဲဖြစ်အဖမ်းခံရောက်တာမှတပတ်မပြည့်သေးဘူးအလုပ်လည်းမရသေးဘူးတပတ်မပြည့်သေးဘူးအဖမ်းခံရတဲ့လူတွေအများကြီးမလေးရှားမှာအဖမ်းခံထားတဲ့လူဦးရေဒီဘယ်လောက်ရှိမလို့ကိုဆွဆွလင်းသိလဲအိုမလေးရှားမှာအခုတရဝင်ရောတရမဝင်ရောအပြင်လောကမှာလုံနေတဲ့လူဥယေဘယ်လောက်ရှိလဲကိုစိုးစိုးလင်းတိလာမသိဘူးမလေးရှားမှာရင်းကမန္တလေးတမျိုးသားလူဥယေလောက်ရှိတယ်အခုလက်ရှိဖန်ခံရတဲ့လူမပါဘူးနော်မလေးရှားမှာရင်းထိုင်းမှာဆိုမပြောနိုင်နဲ့ထိုင်းမှာဆိုဟိုတော်တော်လေးကဖမ်းရမှာပပတ်ဆက်ဆက်ဖမ်းသွားတာလူတွေအလုံးမရှိဘူးအဲ့ကြတော့ပတ်ဆက်ညီမပြသားပါပတ်ဆက်အရက်ကုန်တယ်လေပတ်ဆက်360 90ကုန်ပြီးမှအကျွေးတွေငွေရိုးတွေတက်ခံပြီးတော့တရားလူကအလုံးမလုပ်ရပဲနဲ့အဖမ်းခံတည်နေအဲ့ငွေတို့ကဘသူကဆက်ပေးမှလဲကိုမိသားစုကလည်းအဆင်မပြေဘူးကိုကဒီမှာလာပြီးဒုက္ခဒုက္ခခံပြီးတော့ကြွားတက်မယ်ဘာဖြစ်ဖြစ်တက်မယ်ဆိုဟုတ်ပြီတရားရဲ့အဖမ်းခံရဘယ်နဲ့လုံးကျွန်တော်ဖိစေချင်တာနည်းနည်းစဉ်းစားဒီမဲ့နိုင်ငံမှာတက်မယ်ဆိုရင်ဟိုဒီမဲ့နိုင်ငံအနေထားအလုတ်အကင်ဟာအဆင်ပြေလားမပြေလားနည်းနည်းစုံစမ်းကျွန်တော်ဖိစေချင်တာအခုလက်ရှိဘယ်နိုင်ငံမှာလူခေါ်တာမရှိဘူးမြန်မာနိုင်ငံလူတွင်းတာမရှိဘူးခေါ်တွင်းတာလည်းမရှိဘူးခေါ်တာလည်းမရှိဘူးကျွန်တော်ဖိစေချင်တာဒီမလေးရှားမှာပဲဖြစ်ထိုင်းမှာဖြစ်ကွန်မြူနတီတွေတော်တော်များများတည်ဒီ over scale တွေကိုလုံးဝအလုံးလက်မဲ့မခေါ်ဘူးအလုံးလက်မဲ့ပြတ်ထားပလိုက်တာဒါဒီဘာကြောင့်လဲနိုင်ငံရေးနဲ့ဆိုင်တယ်ဘလောက်ပဲမင်းအွန်လိုင်းကိုမုန်းနေပဲပြောမင်းအွန်လိုင်းနဲ့ခက်ချင်းချင်းပြောရင်ဒီအာရှနိုင်ငံမှာရှိတဲ့အစိုးရတွေကလက်ဝါးချင်းရိုက်ထားတာမင်းအွန်လိုင်းဖမ်းပေးဆိုဖမ်းပေးမှာပဲနောက်ပြီးတရုတ်ကြီးရဲ့စကားကိုလည်းခက်ချင်းချင်းပြောရင်ဘယ်နိုင်ငံမှာအာရှနိုင်ငံဘယ်နိုင်ငံမှာလုံဆန်ရဲတဲ့နိုင်ငံမရှိဘူးကျွန်တော်ပြောချင်တယ်အတိတ်ပဲအခုလက်ရှိမလေးရှားမှာပြည်ထိုင်းမှာပြည်ထောက်ပို့တွေလုပ်တယ်ဟာဒိုရေးဒိုရေး2017မှာ2021မှာကျွန်တော်ပြောရဲနော်ကျွန်တော်တကယ်ချင်းကိုပြောတယ်မင်းတို့ထောက်ခံချင်တယ်ဆိုရင်တိတ်တိတ်လုပ်လိုင်းပေါ်မှာမတင်နဲ့ကျွန်တော်လည်းထောက်ပို့လုပ်ခဲ့တာပဲနောက်ပိုင်းဘာကြောင့်လဲအဲ့ထောက်ပို့တွေပဲချမ်းသာသွားလို့ကျွန်တော်တို့မလုပ်ခဲ့တာပဲရှိတယ်အခုနောက်ပိုင်းဘာလုပ်လဲအခုနောက်ပိုင်းမှာကျွန်တော်မလုပ်ဖြစ်တာဘာလုပ်လဲဆိုရင်ပြာကျတဲ့ရွာတွေကိုကျွန်တော်အလူငွေကောက်တယ်ဒုက္ခရောက်နေတဲ့လူတွေပဲလှူတယ်ပီတက်ကိုလုံးဝမလူဘာကြောင့်လဲအဲ့ပိုက်ဆံဒီကိုထက်လိုက်တဲ့ပိုက်ဆံဒီ PDF လက်ထဲမှာတောက်လျှောက်ရောက်လာတသိန်းဆိုရင်တသိန်းလုံးရောက်လာမရောက်ဘူးကျွန်တော်ဖိတ်တယ်ကြာကျွန်တော်တို့ကအဲ့အကြောင်းမလုတော့တာကောင်းပါကြီးလည်းလက်ချုပ်ပေးပါဦးနော်ကောင်းပါပြီးတော့ကိုစောကိုစောကိုစောလေးဟိုကိုနိုင်ငံကကိုနိုင်ငံကနေပြီးမှသူများနိုင်ငံကိုလာမယ်ဆိုနည်းနည်းစဉ်းစားအဲ့ဒီဝဲသားခေါ်လူကုန်ပူးကူးတဲ့ကောင်တွေကိုနည်းနည်းတစ်ချက်စဉ်းစားနောက်ပြီးကျွန်တော်တို့နိုင်ငံလူတွေကဟိုဘလို့ပြောမလဲကျူးကျော်တာကိုသူများနိုင်ငံတိုင်းတစ်ပါးကကျူးကျော်တာကိုစစ်လက်နက်နဲ့ကျူးကျော်မှာကျူးကျော်တယ်လို့ခေါ်တာထင်နေကြတာတကယ်တော့ဒီကျူးကျော်တာဒီ၃မျိုးရှိတယ်စစ်လက်နက်နဲ့ကျူးကျော်တာရှိတယ်စီးပွားရေးအနေနဲ့ကျူးကျော်တာရှိတယ်လူမျိုးရေးအနေနဲ့ကျူးကျော်တာရှိတယ်ကျွန်တော်ခံယူချက်ကိုပြောပြတာကျွန်တော်ထင်တာကိုကျွန်တော်ပြောပြတာနော်များသောအားဖြင့်တရုတ်ကြီးစီမြန်မာနိုင်ငံကိုကျူးကျော်ထားတာဒီနှစ်ချက်ပဲကျူးကျော်ထားတယ်စီးရေးအရာဘယ်တော့မှမကျူးကျော်ဘူးလူမျိုးရေးနဲ့စီးပွားရေးနဲ့ပဲကျူးကျော်ထားတာဒါတရုတ်ကြီးကနိုင်ငံတိုင်းလိုလိုကျူးကျော်နေတာကျွန်တော်ပြောရမှာအမှားတာပါကောင်းတာရင်ဆိုရင်ယူလိုက်မကောင်းတာဆိုရင်ပယ်လိုက်ကျွန်တော်ဖိစေချင်တာပြပြမှန်ပါလေကျွန်တော်အဲ့ဒါပဲပြောချင်တာစင်ကာပူနိုင်ငံမျိုးမှာဆိုလို့ရှိရင်လည်းနော်
ညီမပြည်သားတွေခလုံးမတိုင်တက်လိုက်ညီမပြည်သားတွေသူရောက်နေအောင်အကုန်ရှိတယ်အာပြည့်ကျက်နေရောပဲနော်အဲထို့တူပဲညီတို့မလေးရှားဆိုလို့ရှိရင်ပို့စုပ်ပစဟိုတနေ့အတိုင်းမှာဖမ်းတယ်အယောက်8000ကျော်အယောက်3000ကျော်ဖမ်းမိတဲ့နေရာမှာညီမပြည်သား8000ကျော်တယ်နော်အဲ့တော့နေပြတာတော့အကိုတို့လက်ခံလို့ရတယ်နော်အကိုတို့ချက်လက်တဲ့နေရာဖြစ်တည်တယ်ပေါ့နော်ကျေးဇူးအများကြီးတင်နေရေနော်အဲ့တော့ကိုဇော်ကိုဇော်ပြီးရင်ကိုဆိုးဆိုးလေးပေါ့ဗျာကိုဆိုးလေးမင်းတို့ကိုဆော့ဝါထူပြပါပြီးတော့လော်ရန်စီစင်မန်နော်ကဲကိုဇော်ပြောလိုက်ပြောပါဦးကိုဇော်မိုက်ဖွင့်လိုက်ပါဗျာကိုယ့်ကိုဖွင့်နော်ကိုဆော့ပါထူလားဆော့ပါဦးလားတော့မသိဘူးအဲ S A W ရဲ့ B A R B A B A ရဲ့ H D ရဲ့နှလုံးမဲ့တွေ့တယ်နော်ဒီလေညီလေးတော့အမြင်မျိုးနဲ့ကဒီပြဿနာနိုင်ငံရေးပြဿနာကိုတိုက်ကြီးကြီးမားမားတွေကိုတွားမပြောနဲ့နော်အစွမ်းရောက်တဲ့အမြင်လှောက်နဲ့ချင်းကလို့အစင်မပြေဘူးငါညီပြောသွားတဲ့အထင်းမှာစစ်တပ်အမြင်မျိုးနဲ့ပြောတဲ့ခါကျတော့ဒါတိုက်အစင်ပြင်းမနေဘူးနော် तू ကပြောတယ်ဗါလဲအဲကနေပြီးတော့ဟိုဟာစစ်သားအတင်းအဓမ္မစူဆောင်းနေပြီးလို့ရှိရင်အဲ့ဒီတန်းသားလက်နက်ကင်တွေကတရားတွေလမ်းနဲ့မဆောက်ပေးဘူးဘာဖြစ်တယ်ညာဖြစ်တယ်ပြောတော့နောက်ပြီးတော့ဒီဘင်္ဂလီကိစ္စဒီ ICC နဲ့ ICJ case ပေါ့နော်အဓိကသူဥတည်ပြီးတော့ပြောသွားတာကတော့၃ခုရှိတယ်အဓိကနံပါတ်၁တစ်ချက်ပြောချင်တာဒီစောပါထူးညီလေးနော်နည်းနည်းအမြင်လေးနည်းနည်းဟိုကျဲကျဲထားသင်းတယ်နော်နည်းနည်းလက်လာသင်းတယ်အဲမရခိုင်တက်တော့အဲအရခတ်တက်တော့အဲမရခိုင်လူမျိုးတဦးတယောက်ကိုမှအတင်းအဓမ္မဖမ်းဆီးပြီးတော့အဲစစ်တပ်ထဲမှာခေါ်သွင်းထားတာတူတယောက်မှမရှိဘူးအဲ့ဒါတည်းကမင်းကဘယ်နေရာဟိုဟိုစစ်တဲ့င်းစစ်လော်ဘီတွေရဲ့အောက်ကအချက်လက်တွေနဲ့ဟလာအဲ့ဒါဟိုတစ်ဖက်စောင်းတဲ့အမြင်နဲ့လာပြောတော့မင်းမှားသွားလိမ့်မယ်နောက်တစ်ခုကလမ်းနဲ့တရားတွေစစ်တပ်ကဆောက်ပေးတဲ့နိုင်ငံတော်မှာဟလာခက်အဆက်ဆက်အောက်ချုပ်လာတဲ့ဒီစစ်ကောင်စီအစိုးရလမ်းနဲ့တရားတွေဆောက်ပေးတဲ့မင်းတို့လမ်းနဲ့တရားတွေဆောက်ပေးတာငါတို့ရခိုင်မှာလည်းဘာမှလည်းမတွေ့ပါဘူးကွာမင်းတို့ပြောတော့ဟလာရခိုင်မှာဟိုလမ်းနဲ့ရှိတဲ့တရားတွေရှိတယ်ဘာဖြစ်လို့အဲ့လောက်ထိလောက်ပေးရတဲ့ဈာတွေကမင်းရခိုင်ပြည်နဲ့ကဘာဖြစ်လို့အစင်းရဲဆုံးဖြစ်သွားတာလဲဟမ်မင်းတို့တအားလောက်ပေးရင်ဒီလောက်ထိရခိုင်လူမျိုးတွေကဆင်းရဲပြီးတော့ကြိုင်နေခဲ့စရာအကြောင်းမရှိဘူးလေပညာရေးမှာလည်းအောက်ဆုံးအဆင့်ကိုရောက်သွားတယ်အလောက်ကန်ရှားပါမှုမှာလည်းအောက်ဆုံးအဆင့်ကိုရောက်သွားကျမ်းမာရေးအစစအရာရာရေမီအဆုံးအကုန်လုံးပေါ့နော်ဒီအခုလက်ရှိဒီဖွံ့ဖြိုးမှုနဲ့တိုင်းတာမယ်ဆိုလို့ရှိရင်တိုင်းပြည်လုံးနဲ့တိုင်းတာမယ်ဆိုလို့ရှိရင်မင်းငါပြောမယ်နော်ငါတို့တိုက်နေတယ်ဆိုတာမင်းတို့တဒားတွေလမ်းတွေအဲ့ဒီဘာမဟုတ်တဲ့ဟာလာနှစ်ပဲ၆ပြားနဲ့ကတ္တရာလေးလက်သေးခွန်းလောက်ခင်းပြီးတော့အဲ့ဒီတဒားတွေဝါတဒားလေးဆောက်ပေးပြီးတော့မောက်ကဟုတ်ကတွေနဲ့ဟိုဟာလာလောက်ပေးတာကိုဟိုရဲကြီးခွင့်ချက်လောက်ပြီးတော့ဖြက်ကားပြီးတော့မပြောနဲ့နော်မင်းတို့အဲ့လောက်ဒီစေတနာရှိရင်ရခိုင်လူမျိုးကဒီလိုလက်နဲ့ကင်ပြီးတော့ဆွဲကင်ပြီးတော့တော်လန်ရမယ်အဆင့်ကိုရောက်လာစရာအကြောင်းမရှိဘူးဟုတ်တယ်မလားတိလားနားလဲလားသဘောပေါက်လားကိုပြောတာနားလဲလားစစ်တပ်ထောက်ခံတဲ့အမြင်မျိုးလောက်နေရတော့ကိုပြောတာနားလေဖို့ကခေးရင်တယ်နော်မင်းတို့ကပြောတယ်အဲအဲပေါ်လာမှရခိုင်ပြည်မှာစစ်ပွဲဖြစ်တယ်ပြောချင်တာတော့ရခိုင်လူမျိုးဆင်းရဲတာပေါ့ကွာမင်းတို့တိုက်ပွဲမဖြစ်တဲ့အချိန်ရခိုင်လူမျိုးတယောက်မှသဘုံမထခဲ့တဲ့ကာလတွေဆယ်စုနဲ့နှစ်စုသုံးစုလောက်ကိုရခိုင်လူမျိုးတွေမင်းတို့ပြောသလိုအေးအေးချမ်းချမ်းနေလာခဲ့ရတယ်ဘယ်မှာလဲဖွံ့ဖြိုးတိုးတက်မှုဘယ်မှာလဲဒန်းတူရဲ့ဟမ်ပြောပြောကြည့်စမ်းမအောင်ပြောကြည့်စမ်းမအောင်ဘယ်မှာလဲငါတို့ဒန်းတူရီတို့ဆက်ဆံခဲ့တာလဲငါတို့ရခိုင်လူမျိုးတွေတယံစာတဟာလာဒီကြောက်ဖြူရင်နဲ့စိုက်ကန်းကထွက်တဲ့တယံစာတဘာဝဂက်စ်တင်နော်အများကြီးပမာဏအားဖြင့်ကွာလူမျိုးတစ်မျိုးကိုစားပြုပြီးတော့ဒီငွေကြေးအတိုင်းတာကိုပြောမယ်ဆိုရင်တုံးလုံးမကုန်ဆွဲလုံးမကုန်လောက်အောင်ထိဒီငွေတွေကရတယ်ဒီပမာဏတွေအဲ့တော့ငါတို့ကဒီပမာဏတွေကိုအကြောင်းပြုပြီးတော့ငါတို့ပြောနေတာမဟုတ်ဘူးငါတို့အခွင့်အရေးပေးမင်းတို့အဲ့ဒီရင်နိုင်တွေအကုန်ယူသွားငါတို့ဘာမှမမဲ့မဟုတ်ဘူးဘောပေါက်လားပေါက်လားငါတို့လူချင်းတာဒန်းနူခွင်ရင်မင်းပြောတဲ့ဒီမှာဗရန်ဗရာမစင်မချင်းတဲ့ဒီစစ်လော်ဘီတယောက်ရဲ့ပုံစံမျိုးနဲ့ပြောတာတော့တိုက်အံဝင်ခွင်ကြမနေဘူးမင်းတို့ကပြောတယ်အဲရဟလာအတင်းအဓမ္မလက်နဲ့ခဏနေဦးခဏနေဦးခဏနေဦးနောက်တစ်ခုကြံသေးတယ်နောက်တစ်ခုရွန်ဂျာကစ်ကြံသေးတယ်နော်မင်းတို့ဘင်္ဂလီကစ်ကြံသေးတယ်အဲ့ဒါပါ तू မဲတဲ့မဲခွန်ကထိတိမိမိရှင်းပြမယ်နော်အဲ့တော့ဒီလူမျိုးကအတားအယခံစားရတယ်ခံပြင်းလာတဲ့ခါကျတော့ဒီလူပြဿနာတွေဖြစ်လာတယ်ညီလေးကနော်ဒါအစ်တအမြင်တစ်ခုလေးနဲ့မင်းတို့ရှင်းကားလို့ဘယ်တော့မှအဆင်မပြေဘူးနော်အဲ့တော့နောက်တစ်ခုကဘင်္ဂလီကစ်ဘင်္ဂလီကစ်မှာစစ်သားနှစ်ယောက်ဖမ်းပြီးတော့ ICC နဲ့ ICJ နယ်သာလန်တဟိုက်ကိုပို့လိုက်တယ်ဟုတ်တယ်မှန်တယ်အဲ့ဒါလေးဟာလာဒီသတင်းနိုင်ငံကျော်ကဘာကျော်သတင်းအင်ဌာနတွေမှာခေါင်းကြီးမှန်းအနေနဲ့ပါခဲ့တဲ့ကိစ္စအဲ့တော့မင်းတို့ဖြစ်တဲ့ကိစ္စလေမင်းတို့ဘင်္ဂလီတွေကိုပဲမင်းတို့လူမျိုးတုံးတတ်ဖြတ်တဲ့ကိစ္စမှာအဲရ
ဟာလာအဲ့ဒီစစ်သားနှစ်ယောက်ရဲ့အမှန်တကယ်တတ်ပါတယ်ဖြတ်ပါတယ်လို့အပွားအခိုင်းခိုင်းစီချက်တွေကိုထွက်ဆိုတဲ့နေရာမှာသူတို့မပို့ဘဲနဲ့အဲစစ်သားနှစ်ယောက်ပို့လိုက်ရမှာလားအဲကဂျားတွေကဖိန်ခံပေးရမှာလားအဲ့လိုလားမင်းတို့လောက်တယ်လေမင်းတို့အရှင်းချင်းရှင်းကြလေအဲ့ဒါအဲလက်ထဲမှာလဲအဲလက်ထဲမှာဖြစ်တဲ့ပြဿနာမဟုတ်ဘူးအဲ့ဒီကိစ္စတွေမင်းတို့အရှင်းချင်းဖြစ်တာမင်းတို့ကိစ္စမင်းတို့ရှင်းကြမဆိုင်တဲ့လူမျိုးတွေကိုစွဲမထည့်နဲ့ okay ရပြီโอเคဒီနေရာမှာကိုယ်စောပြောသွားတာတခုတော့ကြိုက်ပါနော်ပထမဦးဆုံးတော့သူပြောသွားရှိတယ်သူ့ဘက်မှာလည်းသူ့အမှန်တရားရှိတယ်ကိုယ့်ဘက်မှာလည်းကိုယ့်အမြင်ရှိတယ်ဟုတ်ပါပြီဆိုတော့ကိုယ်စောဘတူကစစ်တပ်ကပြီးတော့စစ်တပ်ရှုထောင့်ပြောရဲဆိုတော့မှစစ်တပ်အမြင်ပေါ့လေနော်အဲ့တော့ကိုယ်စောဘတူကကိုယ်စောဘပါသူရဲ့အမြင်စစ်တပ်အမြင်ပဲထားပါတော့ကဲကိုယ်စောဆိုတဲ့ခင်ဗျားကလည်းနော်အေးတပုံရဲ့အမြင်ကကြည့်မယ်အကြည့်မယ်ဟဲ့ဆိုလို့ရှိရင်တော့သူ့ဘက်ကိုယ့်ဘက်အငင်းတန်နေငင်းနေကြမှာလားအေးတပုံရဲ့ဘယ်လိုခေါ်မလဲဆိုလို့ရှိရင် lobby အေး lobby တွေအခုကအများကြီးပါပဲဟိုက AA lobby တွေကခက်ကြကAA lobby တွေကြောင့် AA တွေပို့ပြီးသွေးဆူမယ်သွေးဆူရင်ရခိုင်ပြည်နယ်မှာတိုက်ပွဲတွေပေါ်မယ်ရခိုင်ပြည်နယ်မှာတိုက်ပွဲပေါ်ရင်ရခိုင်ပြည်နယ်ပြာကြမယ်အဲ့တော့ AA ကိုထောက်ခံခြင်းကတော့စစ်ပွဲကိုထောက်ခံခြင်းပဲရခိုင်လူမျိုးတွေပြာကြမယ်အဲ့ဒီနေရာမှာเนาะစစ်တစ်ခုဖြစ်ပြီးဟေ့ဆိုမျိုးဆက်တစ်ဆက်ပြန်ထူထောင်လို့ဆိုတာမလွယ်ဘူးမျိုးသုံးတယ်လို့ခေါ်တာပေါ့အေးမျိုးသုံးရင်တော့လေများတို့ AA lobby တွေရဲ့ပြောကလည်းမကင်းဘူးဆိုတာကိုကိုကိုဒီအာဟုသူမှာခင်ဗျားကိုလဲတာရှေ့ရပါဆိုတော့မမေ့စေချင်ဟာကိုဆုဆုလေးပြောပါဦးမင်္ဂလာပါကိုဆုလေးကမိုက်ဖွင့်လာမိုက်ဖွင့်ပြီးတော့ကိုဆောဘာတူသွားမှာလို့ပြောပါဦးကိုဆောဘာလို့ပြောတာကိုကျွန်တော်ပြန်ပြောမှန်းနော်ခဏလေးအကိုကပြောသွားတယ်ရခဏကဟိုစစ်တပ်ကိုမထောက်ခံလို့စစ်တပ်ကိုမထောက်ခံလို့နိုင်ငံသားကိုထွက်လာတယ်ပြီးလို့ဆိုရင်ဘယ်လိုပြောမလဲဟိုစစ်တပ်ဝင်ပြည်တော်ကိုမထောက်ခံလို့နိုင်ငံသားထွက်တယ်ဟုတ်တယ်နော်အကိုရေလို့ပြောသွားတာဟုတ်ပြီကျွန်တော်ပြန်ထောက်မယ်ဒါဆိုကိုနော်နိုင်ငံသားထွက်လို့လုပ်တယ်လက်ရှိမြန်မာနိုင်ငံရဲ့စီးပွားရေးကိုအခုပြန်ကြည့်စံသိန်းဘယ်လောက်ဖြစ်နေပြီလဲတခြားမပြောနဲ့လက်ရှိတောင်ပေါ်ထမ်းဆောင်နေတဲ့ဝန်ထမ်းတို့ရဲ့အလားဆောင်ဝင်ငွေညအထက်တန်းကြတယောက်ဝယ်ထားလိုက်ဗျာ3သိန်းစီးရထားလိုက်စံသိန်းကို2သိန်းဝယ်ဖြစ်နေပြီအခုဘယ်လိုလဲပတ်မှာလဲဟုတ်တယ်နော်ကျွန်တော်ပြောချင်တာနော်ခဏလေးကိုမောင်နော်ကျွန်တော်ပြောတာကျွန်တော်စပြောတယ်အခုပြောတဲ့စကားကိုကျွန်တော်ပြန်ထောက်ပြောတာနော်မိသားစုစုမှာလူ9ယောက်ရှိတယ်။အ ਨੇ သောလူ4ယောက်လုံးမှာအေးမိသားစုကလေပတ်လို့ရတယ်မြန်မာနိုင်ငံမှာ။ဒါပါကြောက်လေ။အုတ်ချုံမှုစနစ်မကောင်းလို့လည်းဖြစ်နိုင်တယ်။ဖြစ်နိုင်တာမဟုတ်ဘူးဖြစ်ဖို့ဖြစ်နေတာ။ကျွန်တော်ပြောချင်တဲ့အထိပ္ပာယ်ကခဏကကိုမောင်ပြောသူပေါ့ဗျာ။ကျွန်တော်ပြောချင်တာကဗျာဟုတ်တော့လား။ဟိုသားစားလားပြောင်မြောက်တွေပြရမယ်။ဟုတ်တော့လားကျွန်တော်ပြောတာ။တခုဗျာကျွန်တော်ပြောပြမယ်ကဲ။စစ်တပ်ကိုထောက်ခံခြင်းစစ်တပ်ပါလို့အောင်မယ်။အဓိကသူလုံးရမယ့်အလုပ်ကကုံတွဲဟိုဗျာကုံတွဲမှုကိုထိန်းချုပ်ရမှာမဟုတ်လားကိုမောင်ကျွန်တော်ပြောတာဟုတ်တယ်နော်။အခုကျွန်တော်ပြောရမယ်အခုစစ်တပ်ကိုထောက်ခံတယ်ဟုတ်ပြီကျွန်တော်စစ်တပ်ကိုထောက်မခံဘူးဟုတ်တော့လားကျွန်တော်စစ်တပ်ထောက်မခံတော့အခုလောလောဆယ်စံသိန်းနဲ့သိန်းခွဲဖြစ်နေတယ်ကျွန်တော်သိန်းခွဲနဲ့ဝယ်စားလို့ရတာအခုစစ်တပ်ထောက်ခံတယ်အခုသိန်းခွဲနဲ့မရောမွေးဘူးဒါဟိုတမာတမာကြကြကျွန်တော်ပြောတာနော်ကျွန်တော်ကတော့စစ်တပ်ကိုထောက်ခံနေပါတယ်ဦးမင်းလောင်းအွန်လိုင်းကိုထောက်ခံနေပါတယ်ကျွန်တော်ကတော့သိန်းခွဲနဲ့ရောမွေးပါတော့ပြောခဏမရောမွေးဘူးဘယ်လိုမှဟုတ်တယ်နော်ဘာကြောက်ကျွန်တော်ပြောရမယ်ခဏပြောတော့အခုပြောတဲ့ချက်ကျွန်တော်ပြန်ထောက်အောင်မယ်ကိုမောင်ခဏလေးနော်ကျွန်တော်စကားပြပြောအေးအကိုပြောတဲ့ခဏ PDF ဆိုတာက PDF ဆိုတဲ့အနေနဲ့တခုကျွန်တော်ပြောမယ်နော်ဟိုဟိုဘယ်လိုပြောမလဲအကိုပြောတဲ့ခဏပြောအေးမျိုးပေါ့ဗျာဟုတ်တော့လားဟိုမဖြစ်မနေပေါ်တာဆွဲတဲ့ပုံစံမျိုးပေါ့ဗျာဟုတ်တော့လားကျွန်တော်တို့ဟဲ့မင်းမဖြစ်မနေဝင်ရမယ်မဖြစ်မနေဟို PDF လောက်ရမယ်တဲ့မှာမပအောင်တော့ဘူးနော်အကိုမားနေပြီတကြပြန်လေးလာသုံးတက်ပါနော်တို့ဆန္ဒရောက်ဝင်သွားတာပြည်သူတွေပဲဝင်သွားတာအကိုကင်ရန်ရောက်ရင်အောင်လာခဲ့မင်းတို့ PDF လောက်ရမယ်လို့မခေါ်လိုက်ဘူးပြပြရတယ်ဟောလာကြမင်းတို့ PDF လောက်ရမယ်ခေါ်ဘူးချက်ပြောတာတော့မဟုတ်ဘူးနော်ဘယ်နေတိုင်းတော့နိုင်ငံမှာမခေါ်ဘူးသူတို့အလိုရောက်သူတို့ဝင်လာကြတာဆက်ပြီးတော့ဘယ်သူမှမခေါ်ပါဘူးအခုတိအောင်ပြောပြမယ်အခုကိုစောခဏကိုစောခဏကျွန်တော်ပြောတာမပြီးခဏလေးနော်ဟုတ်တယ်နော်ကျွန်တော်ပြောချင်တာတိပဲကိုမောင်နော်ဟုတ်တယ်နော်ဟိုသူတို့ဆန္ဒရောက်ဝင်ကြတာကိုနိုင်ငံသားဘာကြောက်ထွက်ကြတာလဲမြန်မာနိုင်ငံအကုန်စင်လုံးဒီလောက်ကြီးနေပြီဗျာကိုကအခုနိုင်ငံသားမထွက်ဘဲနဲ့အခုဘယ်လိုလဲပတ်မှာတော့အခုမိသားစုတချို့ဆိုအင်းနေပေါင်းနဲ့ချမ်းနေပေါင်းနဲ့ဟုတ်တော့လာခဲ့ရတယ်အတိုးတွေနဲ့ဗျာဟုတ်တော့လားတကယ်အိမ်ပေါ်ချမ်းမောင်းတဲ့လူတွေကဘလို့လဲတကယ်ပြည်စုံတဲ့လူတွေပဲပေါင်းနိုင်တာလေနိုင်ငံခြားထွက်အလို့မလို့ဝင်တဲ့လုံးဆောင်လို့တဲ့လူတွေအတားတွေကိုလုံနိုင်တာဟုတ်တော့လားကိုမောင်ကျွန်တော်ပြောတာတကယ်တော့ခင်ဗျားအောက်ချင်းလူတန်းသားအလဲလက်လူတန်းသားတွေတယောက်မှအဲ့လိုမလုံနိုင်ဘူးကိုကျွန်တော်ပြောတာကျွန်တော်တို့ကပြောရတာတမန်တော်ကြားကြတွေးပါဟိုကိုယ့်ကိုတမျိုးကြတွေးရတယ်ကိုယ်မြင်နေတဲ့ကိုတွေးဟုတ်တော့လားကျွန်တော်တို့ပြောအခုပြောလာတဲ့မှာဘယ်ခွဲစီမှမထိခိုက်ဘူးသူ့မြင်ကိုယ်မြင်တာဖလှယ်တာပဲဟုတ်တော့လားကျွန်တော်တို့ပြည်သူတယောက်ကျွန်တော်ပြောတယ်ကျွန်တော်စစ်သက်တိုင်းမှာထွက်လာတယ်လက်စီတောင်းထမ်းဆောင်နေပြည်ရင်းနဲ့ကွယ်မှာကျွန်တော်မျိုးတွေအများကြီးတယ်ဟုတ်တယ်နော်ဘာကြောင့်မထွက်ရလဲပါလဲဘာကြောင့်သူတို့တွေဦးတင်လို့လို့မရတာလဲဒါကပြောစရာမလိုဒီနိုင်ငံရေးကင်းကြမှာဟုတ်တယ်လားကျွန်တော်ပြောတာအလုံးကကျွန်တော်တို့ကပြောကျွန်တော်ပြောတာကျွန်တော်ပြည်သူတယောက်ဟုတ်တယ်နော်ကျွန်တော်ဘယ်ဖွဲ့အစည်းဝင်မှာလဲကျွန်တော်ဝင်မဖြစ်ဘူးဒါပေမဲ့ကျွန်တော်ပြောချင်တာတခုကလေ
တော်လားအေးအေးချမ်းနေကြတာပြည်သူတယောက်နေနဲ့နိုင်ငံဖွံ့ဖြိုးတိုးတက်အောင်ဘယ်လိုလုပ်မှာလဲကျွန်တော်တို့လိုချင်တဲ့သမ္မတော်ဆိုတာကပြည်သူရဲ့အသက်အဝေးစီးစိမ်ကာကွယ်မဲ့ပြည်သူသမ္မတော်ယူလိုချင်တာပြည်သူကအကွယ်နဲ့သမ္မတော်လိုချင်တာเนาะကျွန်တော်တို့မကြိုက်တာကဟိုဆရာနာစင်ကိုမကြိုက်တာစစ်တပ်ကိုမကြိုက်တာကျွန်တော်လည်းမပြောဘူးဟုတ်တယ်เนาะကျွန်တော်စစ်တပ်သားသမီးကိုပို့တဲ့စစ်တပ်ကိုပို့ကြိုက်တယ်သမ္မတော်ဆိုတာကလည်းနိုင်ငံတိုင်းကမစီးလို့မဖြစ်ဘူးဟုတ်တယ်เนาะကျွန်တော်ပြောတာသမ္မတော်မစီးတဲ့နိုင်ငံလည်းမစီးဘူးပြောပြမယ်စီးရောစီးမယ်ဘူတန်တိုင်းနိုင်ငံမစီးတဲ့ကဘာပေါ်မှာเนาะစစ်တပ်မစီးဘူးအဲ့လိုပြောနေသိကြမှာသိမယ်ကိုမောင်တော့သိလိမ့်မယ်ကျန်တဲ့ကိုသိကြမှာသိမှာเนาะဘူတန်နိုင်ငံဗီယက်နမ်ကလုံးဝမစီးဘူးเนาะစီးရတဲ့နိုင်ငံမဟုတ်ဘူးအေဂျင်နာနေတဲ့နိုင်ငံပြောကျင်တာပဲအခုခဏပြောသလိုလို့မဟုတ်ဘူးเนาะကွာဒါပဲကျွန်တော်မေးကျင်တာပြောကျင်တာတော့ပါပဲအဲ့ဒီမှာတိတ်ကောင်းပါတော့သနာကအခုပေါ့ကိုဆူဆူလင်းပြောသားစကားလေးကကောင်းတယ်စတန်ဒတ်8သိန်းခွဲဖြစ်လို့ရှိရင်အနီမကလို့အစင်ကစက်တပ်ပဲထောက်ခံထောက်က PDF ပဲထောက်ခံတော့အလုံးအဝဝယ်စားနော်ဒုက္ခရောက်ရောက်ပါတယ်အဲ့ဒါကိုဆူဆူလင်းပြောသားစကားတပါဝါလည်းကြားတယ်အခြေခံလည်းကြားတယ်နော်အဲ့တော့အဲ့ဒါကြောင့်မို့လို့အခုမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့ပြီးပါပိတ်ဆို့ပြီးပါပိတ်ဆို့ပြီးပါဆိုနိုင်ငံတကာမှာတောင်းဆိုကြ NGO လည်းပိတ်ဆို့ခိုင်းတယ်မြန်မာနိုင်ငံမှာပတ်စံနေမြန်မာနိုင်ငံရဲ့ဥမာပြပြနိုင်ငံသားစုငွေဖြစ်တဲ့64ဘီလီယံလောက်ရှိတာဘီလီယံ30လောက် UOB ပဲပိတ်မိနေရှိတယ်နော်နိုင်ငံသားမှာ1ဘီလီယံပိတ်မိနေပိတ်ပေးပါပိတ်ပေးပါစစ်တပ်ကြီးဟိုပိတ်ဆို့ပြီးရောဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့စီးပွားရေးတွေပိတ်ဆို့လို့စီးပွားရေးတွေချက်တင်မယ်အလုံးမရှိရင်ပတ်စံနေမရှိဘူးကုန်စည်လုံးတွေကြီးလာလို့ရှိရင်နော်နီနီပြပြဝါဝါစိမ့်စိမ့်အားလုံးဝယ်စားတဲ့အတွက်ကြောင့်ကျွန်တော်ကိုယ်တိုင်လေဟုတ်အရင်တည်းကလည်းအစီပွားရေးပိတ်ဆို့မှုစန့်ကျင်ခဲ့တယ်အခုလက်ရှိချိန်မှာမြန်မာနိုင်ငံရဲ့စီးပွားရေးပေါ့နော်အခုလိုမျိုးဝယ်စားနေရတာဆိုလို့ရှိရင်တော့ခင်ဗျားတို့ NUG သည်ကိုယ်နိုင်ငံညားမှာဆိုတိုင်းစီးပွားရေးပိတ်ဆို့မှုမတောင်းဆိုစေချင်ဘူးဒီထဲမှာလုပ်နေမရှိပြည်သူတွေဒုက္ခရောက်နိုင်ငံညားမှာဖာတွေဖြစ်မဲ့ PDP တွေရောက်မယ်နော်အဲ့တော့ကျွန်တော်တို့အောက်မှာနားထောင်နေတဲ့အလုံးလည်းပြောချင်တယ်နော်ဟုတ်ပြီကိုစောဘတို့လည်းပါပြောပါဦးကိုစောဘတို့လည်းတချို့စကားလေးရတော့ကိုကမ္ဘာမှာဖြေလိုက်တော့ကျွန်တော်ဖြေဖို့ကတော့နည်းနည်းတော့ကြံတော့နည်းနည်းဖြစ်သွားတာဟုတ်တယ်ဗျာမြန်မာပြည်ကိုစီးပွားရေးပိတ်ဆို့မှုတန်နေပေါ့နော်နောက်တစ်ခုကကျွန်တော်ကဒီမှာဟိုကိုဇော်ကတော့ကျွန်တော်တစ်ဖက်သက်ဆွတ်ဆွဲသွားတာကျွန်တော်ကပြည်သူကျွန်တော်ကစစ်တပ်ကိုထောက်ခံနေတာမဟုတ်ဒီ2020ရွေးကောက်ပွဲမှာ NLD ကမဲမတာမာတဲ့ဟာကိုမချင်းပေးလို့အဲ့တက်တနာကိုနော်တက်မတော်ကနေဝင်ထိန်ပေးလိုက်တဲ့ပုံမှာပဲကျွန်တော်ကလက်ခံတာကျွန်တော်လက်မခံရဒါဆိုရတည့်ရပေါ်လာမှာဘယ်ကျွန်တော်တို့ကလိုချင်တယ်အာနာ3ရက်ကိုကင်ထားပြီးတော့စစ်တပ်ကအုပ်ချုပ်မှာကျွန်တော်မလိုလားဘူးအဲ့တော့ပြည်သူတဦးတယောက်အနေနဲ့ပဲကျွန်တော်ကပြောချင်တယ်တိုင်းသားလက်နက်ကင်လို့အမိတက်ရင်တိုင်းရင်းသားကိုကူစားပြုရတယ်ဗျအဲ့ဒီမင်းလာပါကူမောင်ကိုစောပါတို့မင်းပဲဆက်တိုင်းရင်းသားကိုကူစားမပြုလို့ရှင်အလကားပဲဗျအဲ့တော့ကျွန်တော်ကခုနကအခုမေးသွားတာကဒီတိုင်းသားလက်နက်ကင်နေဒါကရင်ဆိုလို့ရှိရင်လည်းကျွန်တော်လည်းကရင်ပြည်နယ်မှာကြီးမြင့်လာတာအချိန်ပေါင်းမနည်းဘူးအဲ့တော့လန်တရာဆိုတာမရှိဘူးဆောက်ပေးခဲ့တာမရှိဘူးဖောက်ပေးခဲ့တာမရှိဘူးကျွန်တော်တို့ဒီမဲလာမဲလာမှာဒီစေကန်းလေးတစ်ခုရှိတယ်ဗျာနော်အဲ့ဒါက UN ကနေတော့အကူအညီနဲ့ဖွင့်ထားတဲ့ဟာလေးအဲ့ဒီနေရာမှာရလာပြောလို့ရလားဆက်ပြောဆက်ပြောကိုဆောက်ဆက်ပြောကျွန်တော်နှုတ်ဆက်တာပဲအတားတိတ်နှုတ်ဆက်ကြတာစကားပြတ်ပါဆက်အဲ့ဒီနေရာမှာဟိုအထက်ကပေးတာကဒီ UN ကနေတော့ပေးတဲ့ဆေးတွေကမျိုးစုံပေးတယ်ဗျ။ဒါပေမဲ့ခမရခေါင်းပဲကြိုက်ကြိုက်ငှက်ပြားပဲဆွဲဆွဲခမရဓာတ်ခုတ်ရပဲရှိရှိခမရငုတ်ဆူးတာပဲရှိရှိအဲ့ဆေးကန်းကိုသွားလိုက်ပါရာစီတဘောပဲပေးတယ်။အဲ့နိုင်ငံသားထောက်ပံ့မှုနဲ့ရှိနေတဲ့ဆေးကန်းတော်မှာကျွန်တော်တို့အဲ့လိုကြုံခဲ့ရတာဗျ။ဒါကရင်ပြည်နယ်မှာဆိုလို့ရှိရင်တောင်မော်တွေကဘယ်သူတွေကရောင်းစားလဲဆို KNU DKB ကြီးကနေဒီနေရာကိုဘလောက်အဲ့နေရာမှာကျွန်တော်တို့ကျူးနေသွားလို့နော်ထိုင်းပတ်နဲ့ဝယ်ရတယ်ဗျ။ကျွန်တော်တို့ကဟိုတစ်ဖက်သေးကိုမြင်လို့ဟိုကျွန်တော်ကစစ်တပ်ကိုကောင်းပါတယ်လို့ပြောနေရမှာကျွန်တော်တို့ကဒီတိုင်းရင်းသားလက်နက်ကိုင်တွေကကိုပုံနေပေါ့ကိုပြည်သူလူထုကိုကာကွယ်ခြင်းနဲ့ကိုလူမျိုးကိုကာကွယ်ခြင်းနဲ့ဆိုလို့ချင်းတမတမကြဖို့လိုတယ်ဗျကျွန်တော်ကရင်ပြည်နယ်မှာဆိုလို့ချင်း16နှစ်ဆိုနိုင်ငံခြားထွက်သွားကြတယ်နောက်တစ်ခုကကျွန်တော်ပြောချင်တာဗျကျွန်တော်ကတော့စစ်တပ်ကိုထောက်ခံတယ်လို့ပြောနေရမှာအေးထောက်ခံပါတယ်ဆိုတဲ့လူတွေ PDF ကိုထောက်ခံပါတယ်ဆိုတဲ့လူတွေနော်တခြားသောလက်နက်ကိုင်အဖွဲ့အစည်းကိုထောက်ခံပါတယ်ဆိုတဲ့လူတွေခင်ဗျားတို့ပြည်ပမှာဘာလို့နေနေကြတာလဲကျွန်တော်တခုမေးချင်တာဘာလို့နေနေကြတာတော့ငွေတိုက်လိုက်ကြပါလားမြေမြပြီစစ်တပ်မြေမြချုပ်မြေမြပြီနားအေးသွားတယ်မဟုတ်လားခမရတို့ကြောက်လွတ်ရကျွတ်ရမှာမိသားစုလည်းပြောပြောချင်းချင်းနေကြပြီးတော့ပြည်တွင်းထဲမှာဒီလောက်ဖြစ်ပြက်နေတဲ့ဟာတွေကိုခမရတို့ကအာမင်းအောင်လိုင်းတော့တေတော့မှာရှုံးတော့မှာဆိုလက်ကုတ်လဝတီးနေကိုယ့်ဘက်မှာလည်းတေနေကြတာပဲသူ့ဘက်မှာလည်းတေနေကြတာခမရတို့ပြန်တွေးကြည့်ခမရတို့ကပြည်ပမှောက်ပေးတာခမရတို့ကျွန်တော်တို့ကပြည်ပမှာနေတာကျွန်တော်လည်းပြည်ပမှာနေတာအာစစ်တပ်ကြီးချလိုက်ပါလို့ကျွန်တော်ဒီနေ့ဒီချိန်ဒီမပြောခဲ့ဘူးကျွန်တော်တို့တိထားရမယ့်ဟာက
သူများတိုင်းပြည်မှာအလုလာလုပ်တယ်ဆိုတာတိုင်းပြည်မကောင်းဆိုတာမှန်တယ်တိုင်းပြည်မှာလုပ်ငန်းကိုင်ခန်းတွေရှားပါးတယ်ဆိုတာမှန်တယ်အဲ့ဒီလုပ်ငန်းကိုင်ခန်းတွေရှားပါးခြင်းကဘာကြောင့်လဲကျွန်တော်တို့ပြန်ကြည့်ဖို့လိုတယ်အဲ့တော့မြန်မာဒေါ်စုဒေါ်စုကိုယ်တိုင်လည်းဒါမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့ခဲ့တယ်95လောက်ကအခုဒါ NUG ဆိုတာလည်းဒါ CIA ပိတ်ကနေတော့ဆလာတဲ့အခါမှာဒီမြန်မာနိုင်ငံကိုထပ်ပြီးတော့စီးပွားရေးပိတ်ဆို့တယ်ဗျာပြီးတော့မြန်မာနိုင်ငံထဲမှာဆန္ဒပြတဲ့လူတွေက NLD ထောက်ခံတဲ့အကြမ်းဖက်ဆန္ဒပြတဲ့လူတွေကဟိုလိုင်တရာဘက်မှာရှိတဲ့ဆက်ယုံ30ဟိုတရုတ်ဆက်ယုံဆိုပြီးတော့30လောက်ကိုမီးချို့လိုက်တယ်အဲ့တော့ဘာဖြစ်လဲအဲ့30လောက်မှာအလုံးလုံးနေတဲ့မိသားစုပေါင်းများစွာအကုန်လုံးဟိုထမင်းစားဖို့ခက်ခဲသွားကြတယ်လေထမင်းကိုရိုက်ခွဲခံလိုက်ကြတယ်အခုကိုလို့ကိုလှုပ်ရှားတဲ့လူတွေဘာလို့ခက်ခဲနေကြတာလဲစစ်ပွဲတွေဖြစ်တယ်အလုံးပုံမှန်မလုပ်နိုင်တော့ဘူးစစ်ပေးဆောင်တယ်စစ်ပေးဆောင်အောင်အတူတူငါတို့မိသားစုတွေကတော့ငါတယောက်တော့ငါတို့နှစ်ယောက်တော့ဟိုဒုတိယနိုင်ငံမှာသွားပြီးလှုပ်လှုပ်ကြမယ်ဆိုတဲ့ပုံစံမျိုးနဲ့သွားလှုပ်ကြရတဲ့အားရှိတယ်အခုဗျာဒီအညာဒီမန္တလေးဘက်မှာဒီရေပေးမှစဘာဆိုင်လို့ရတဲ့ဟာကျွန်တော်မှာတော့ဘိုးရိုးမှတ်တမ်းနေရှိတယ်ရေပေးမှစိုက်လို့ရတဲ့ဟာကို PDF ကမိုက်ခွဲဖြတ်စီလိုက်တယ်အဲ့မှာပြိုးပင်လေးပြိုးပင်လေးပောက်ပြီးတော့အမှလေကဟိုပကြားလေးကွဲပြီးတော့မှဖြစ်ပြက်ကုန်ပြီအဲ့တော့ကျွန်တော်တို့ပြောချင်တာကအာနာချင်းကိုမကြိုက်လို့တိုက်တယ်ဆိုတာတိုက်လက်နဲ့ကင်တဲ့အထိကျွန်တော်လက်ခံတယ်အာနာချင်းကိုမကြိုက်လို့တိုက်တယ်ဒါပေမဲ့အခုဖြစ်နေတာကစစ်တပ်ရဲ့ထောက်တိုင်းဆိုပြီးကိုယ့်လူကိုလှုပ်ရှားနေတဲ့ကြောင်းဆရာဆရာမတွေလိုက်တက်တယ်အဲ့ဒါကိုကျွန်တော်တို့ပြန်စဉ်းစားဖို့လိုတယ်ခင်ဗျားတို့ကအစစ်တကဟိုလူတကာကိုတတ်ပါတယ်ဆိုပြီးခင်ဗျားတို့ကပြောတယ်မတတ်ဘူးလို့ကျွန်တော်မပြောဘူးကျွန်တော်တော့မတွေ့သေးဘူးဒါပေမဲ့ကျွန်တော်ပြောချင်တာကကျွန်တော်တို့မှာတော့မှတ်တမ်းတွေအများကြီးရှိတယ်မှတ်တမ်းတွေနဲ့ပြလို့ရတယ်နော်အဲ့တော့ဟိုတော်လိုင်းရေးတော်လိုင်းရေးလို့ခေါင်းတွေတက်ပြီးတော့အခုဟိုဒီမှာတော်လိုင်းရေးဆိုတဲ့လူတွေရှိပါတယ်အခုအချင်းချင်းနေကြတဲ့မှာတပ်ဖြတ်မှုတွေအများကြီးပဲဗျာနော်ဒါကင်ပီနေမှာဆိုလည်းရှိခဲ့ပြီနော်မရင်းကျင်နဲ့တပ်ဖြတ်ပလိုက်တယ်အဲ့မရင်းကျင်မှုကိုပေါ်တဲ့လူလိုက်တတ်တယ်အခုတက်တပင်မမဆိုင်ခဲ့တဲ့ခေါင်းတွေအောင်မှဟိုဗါလဲအမျိုးသားဝင်းတက်တွေခိုးထုတ်ကုန်ပြီခင်ဗျာဒါအာနာတော်မရသေးဘူးပြောချင်တာကနောက်တစ်ခုထပ်ပြောအောင်မကိုစော့စကားလေးကိုနည်းနည်းနောက်မှပြောမယ်နော်ကျွန်တော်နည်းနည်းလေးရှင်းမယ်နောက်တစ်ခုထပ်ပြောချင်တာခင်ဗျားတို့အန်ယူဂျီထောက်ခံတဲ့လူတွေကိုကျွန်တော်ပြောမှာခင်ဗျားတို့အန်ယူဂျီကိုထောက်ခံတဲ့လူတွေတောင်းဆိုရမှာကဗါလဲဆိုတော့နိုင်ငံသားမှာတန်ယုံတွေဖွင့်ပေးပြီးတော့မှကျွန်တော်တို့ခင်ဗျားတို့ကိုယ်တိုင်နေတော့ passport တွေ visa တွေထုတ်ပေးပါလောက်ခိုင်းပါလားခင်ဗျားတို့တရားဝင်အစိုးရလို့ပြောနေကျွန်တော်ပြောချင်တာနိုင်ငံတကာထောက်ခံတယ်ဆိုလောက်ခိုင်းပါလားအဲ့ဒါလေအဲ့ဒါဆိုခင်ဗျားတို့အဆင်ပြေသွားလိမ့်မယ်ခင်ဗျားတို့လည်းအဆင်ပြေသွားမှာဖြစ်တယ်လို့ NUG ကလည်းအခွန်ပဏာတွေရသွားမယ်လောက်နိုင်တယ်ဆိုအဲ့ဒါလေလောက်ခိုင်းရမယ်ပြီးတော့ကိုဇော်ဟောကျွန်တော်ကမေးသွားတာကလမ်းနေတရားတွေဆောက်ခဲ့လားလို့မေးသွားတာမဖြေသွားဘူးပေါ့နော်အဲ့တော့ကိုဇော်ကဘယ်လိုပြောလဲဆိုတော့ကျွန်တော်တော့ဒါပုံကူရေးပုံစံမျိုးနဲ့နည်းနည်းလေးဒေါသထွက်ပြီးတော့ပြောသွားတယ်ပေါ့နော်ဒီမှာ CNN တရင်ဌာနမှာမဟုတ်မဟုတ်မင်းတော့သက်ထွက်တာမဟုတ်မင်းကနည်းနည်းလေးအမြင်ချင်းလို့ငါပြောပြတာဟုတ်လားကိုစောစနောခင်ဗျာလည်း morning ပေးထားတယ်နော်လက်အလစ်လာတယ်နော်လက်ရှိတယ်သူ့လက်ကိုပြီးအောင်ပြောပါစေကိုစောဘာလို့လဲနည်းနည်းချက်ပါနော်ပြောပါအဲကျွန်တော်မှာကအချက်လက်တွေရှိတယ်နော်ဘင်္ဂါလီတွေကိုအတင်းအားမှာစစ်သားစုဆောင်တဲ့အားတွေဒါ CNN တရင်ဌာနမှာခင်ဗျားတို့လည်းတွေ့ပြီးမှပါနော်ဒီဘင်္ဂါလီတွေကိုတပ်ဖြတ်တဲ့အားတွေကျွန်တော်မှာတော့ဒီရခိုင်လူမျိုးအချင်းချင်းတောင်မှနော်နောက်ကနေတော့ဒုံးနေရိုက်တက်တဲ့ဟာတွေကျွန်တော်မှရှိတယ်။ဟိုဒါကဟိုကိုမောင်းလိုက်မှာဆိုတော့ကျွန်တော်ပြလို့လည်းအဆင်မပြေဘူး။တစ်တောက်အကြောင်းလည်းကျွန်တော်မသိတော့ပြပေါ်တော့ခက်ခဲတော့ရ။အဲ့ဆိုမှကျွန်တော်ပြခဲ့လို့လည်းအများကြီးနော်။ကျွန်တော်မှအချက်လက်အများကြီးရှိတယ်။အဲ့တော့ကိုဇော်တို့ပြောချင်တာကရခိုင်ကိုအေးအေးကိုထောက်ခံရင်ပြပမှမနေနဲ့ဗျ။မကောင်းဘူး။အေးအေးနဲ့ပူပေါင်းပြီးတော့တိုက်ကြပါ။ခင်ဗျားတို့မကြိုက်တဲ့အာနာချင်းကိုအများဆုံးအမြင့်ဖြုတ်လိုက်ပါ။အဲ့ဒါဆိုလို့ရှိရင်တော့အဆင်ပြေသွားလိမ့်မယ်။နောက်တစ်ခုကျွန်တော်ပြောချင်တာလေးရှိသေးတယ်ဗျ။ခင်ဗျားတို့အန်ယူဂျီကနိုင်အောင်တိုက်လိုက်မယ်ဆိုလို့ရှိရင်တိုင်းရင်းသားတွေလည်းသူ့နေမြေသူယူသွားမှာခင်ဗျားတို့အန်ယူဂျီအုပ်ချုပ်လို့ရမယ်ဟာကရန်ကုန်မန္တလေးပဲကိုဒီ300လောက်ပဲရှိလိမ့်မယ်ဒီလောက်ပါပဲကျေးဇူးတင်တယ်ကျွန်တော်အောက်ကပါတယ်ဟုတ်ပါနော်ပဲကိုကတော့ကရင်ယူမှာမပုံနဲ့ဒီလောကလှည့်ပါဒီလောကဒီလောကပြောပါအောင်ဒီလောကပြီးရင်တော့အဲကိုစားလိုက်ပြီး669နော်ကဲဒီလောကပြောပါအခုကျွန်တော်ပြောချင်တာဟိုကိုစောပြောသွားတာဟိုမတရားစုဆောင်ခံရတဲ့စစ်သားမရှိဘူးလို့ပြောတာကိုတော့ကျွန်တော်ပြန်မေးချင်တာတေချာပါသလားလို့ပဲကျွန်တော်ပြန်မေးချင်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဟိုကချင်ပြည်နယ်မှာဆယ်စုနှစ်ကြာနေခဲ့တဲ့လူဆိုတော့အေးအေးစစ်တပ်ဖွဲ့စည်းတာဒီ2010မှာရခိုင်ပြည်နယ်မှာဖွဲ့စည်းထားတာရှိတယ်အဲဖွဲ့စည်းသွားပြီ2010မှာကျောက်သွားပြီ2014 2015မှာဟိုကျွန်တော်ဟိုပချီပွေဘက်မှာကျွန်တော်မြေချင်းနဲ့ဟိုမေခါဘက်မှာနေတော့အမရခိုင်မျိုးစူသောရေးဆွဲတာရခိုင်ဘုံเนาะဆင်းလာပြီးမှစူသောရေးဆွဲရခိုင်မှန်သမျှအကုန်ဖမ်းအဲ့မှာဟိုအဖမ်းမခံလို့ထွက်ပြေးတဲ့လူမေခါမြင့်ထဲမှာကူးသွားတာ၄ယောက်ဆိုတော့၄ယောက်ကရေထဲမှာပြီးတည်သွားတာအဲ့မဖမ်းဘူးညီတည်ထားမသေးဘူးတည်သွားပြီကျွန်တော်ပြောတာเนาะဟိုကျွန်တော်ပြောတာဟိုနည်းနည်းလေးနားထောင်ပြေးနော်ကိုတော့
အမမေခမြစ်ထဲမှာ၄ယောက်ကူသွားတာ၂ယောက်ကကျွန်တော်တို့မျက်စိရှေ့ပိုင်းရေထဲမှာပါပြီးတေသွားတာနော်အောက်မှာချင်းတန်းထဲမှာပါသွားတာချင်းတန်းထဲမှာပါပြီးတေသွားတာအဲ့ဒါတစ်ချက်နောက်ပြကြရင်ကျွန်တော်ဟိုဘက်မှာယင်းလေးမှာတိုက်ယင်းလေးမှာ KIA တိုက်ယင်းလေးမှာဟိုတက်နိုင်ဘက်မှာရခိုင်လူအယောက်200ကျော်စုစောင်းရေးဆွဲသွားတာအဲ့မျက်မြင်နော်ကျွန်တော်တို့ကမျက်မြင်ကျွန်တော်တို့တောင်ပြေးခက်ချင်းချင်းပြောစုစောင်းရေးဆွဲလို့တော်ထဲမှာငပြောဘက်ခင်ပြီးငပြောဘက်ချုပ်ပြီးအိတ်ခဲရတဲ့နေ့တွေရှိတယ်ဆောင်းတွင်ကြီးမှာညတွေရှိတယ်ညာပေါင်းများစွာဖြတ်တန်းခဲ့ရတာမရှိဘူးဆိုတာတေချာပါသလားကျွန်တော်ကပဲပြန်မေးချင်တာကျွန်တော်လည်းဘာကြောင့်ကျွန်တော်ဒီလိုပြောပြောလဲဆိုတော့ကျွန်တော်ကိုယ်တိုင်ကတော့ဘက်မှာနေခဲ့တဲ့ကောင်မလို့ကျွန်တော်ပြောတာနောက်ပြီးဘာကြောင့်လဲဆိုတော့စစ်တပ်မှာမရိမှုရှိတာမဟုတ်ဘူးတော့ဘက်မှာလည်းမရိမှုရှိတယ်ဟိုကောင်မလေးပဲပုံမူလာကဘိုးကြီးလာနေလို့တွားပြီးတော့နှိပ်ပေးလိုက်ပါအောင်တွားအိတ်ပေးလိုက်ပါအောင်အုံးဆိုတဲ့လူတွေအများကြီးမိန်းကလေးတွေဖြက်စီးခံရတာကြီးလည်းအများကြီးပဲဒါတကြောစစ်တပ်ကိုလိုက်ပြောတာမဟုတ်ဘူးနော်စစ်တပ်ကလည်းမကောင်းဘူးခက်ရှင်းရှင်းပြောရင်နိုင်ငံကိုအုပ်ချုပ်နေတာမကောင်းဘူးစစ်တပ်ဆိုတာကဟိုတကယ်အာဏာယူဖို့ပဲပြောတာပါကျွန်တော်စစ်တပ်ကိုမပြောလို့ဒီလက်နက်ကင်အလေလက်နက်ကင်အလေရောက်မကောင်းတာရှိတယ်လို့စစ်တပ်ကလည်းမကောင်းတာရှိတယ်ဒါနှစ်ဖက်နှစ်ဦးနှစ်ဖက်ကဘယ်ကောင်ကသူတို့ကတော့ပြောလိုက်မယ်နှစ်ဖက်အမြင်ပြောလိုက်မှာမင်းတို့စစ်တပ်အုပ်ချုပ်တာမကောင်းလို့ငါတို့ကတော်လန်တယ်စစ်တပ်ကလည်းပြောမယ်မင်းတို့တပုံတွေရှိလို့ငါတို့တိုင်းပြည်ကောင်းကောင်းတိုးတောင်ဟိုမလုပ်ပေးနိုင်တာကြီးပဲပြောလိုက်မယ်ဒါနှစ်ဦးနှစ်ဖက်ကအကုန်လုံးကဟိုခက်ရှင်းပြောရရင်သူတလူငါတို့တမွင်အုပ်ချုပ်ချင်တာနဲ့ကိုရဲ့အကိုဂျိုးစီပွားအတွက်အတဆန်ပြီးလုံနေကြတဲ့လူတွေကြီးပဲလို့ကျွန်တော်ကမြင်တာကျွန်တော်ပြောချင်တာအဲ့ဒါပါပဲကျွန်တော်တော့ကြောရောဟုတ်ပါဟုတ်ပါရေနော် starlight ကို starlight ပြောပါအောင် iphone အအတန်ကြီးပိတ်တာတကူပေါ့ကို starlight mic mic ဖွင့်လိုက်လေ mic ကိုဖွင့် mic ကိုဖွင့်လာကျွန်တော်ဖွင့်ကျွန်တော် mic လောက်စဖြစ်လာပြောပါအောင်အဲရရ okay ဟုတ်ပါဟုတ်ပါကျွန်တော်အများကြီးမသိရတော့မရှိပါဘူးပေါ့နော်အစွမ်းကဟိုရဟန်ကညီကိုနဲ့တူတယ်သူပြောတဲ့စကားလေးကိုကျွန်တော်ကြားလိုက်လို့အဲကျွန်တော်တက်လာခဲ့တာပေါ့နော်အဲ့မဲ့ကျွန်တော်အဲ့ဒီညီကိုကျွန်တော်မေးနေတာပေါ့နော်ညီကိုကျွန်တော်မေးနေတာဗာမေးနေတာလဲဆိုလို့ရှိရင်ဒီဝန်ထမ်းတွေဟိုဝန်ထမ်းတွေအခုလက်ရှိအစိုးရနဲ့ဝန်ထမ်းတွေအတူတူရှိနေတာကိုလက်ခံလာပေါ့နော်ဝန်ထမ်းတွေကအစိုးရတွေမှာအစိုးရတွေမှာပေါ့နော်အခုလိုမျိုးဝန်ထမ်းတွေရှိနေတာကိုညီကိုအနေနဲ့လက်ခံလာပေါ့နော်နောက်တစ်ခုကအဲ့ဒီဝန်ထမ်းတွေကိုလာသာတိုးပေးတဲ့မတဲ့ပေါ့နော်အဲ့ဆောနာညီကိုပြောလိုက်တာဝန်ထမ်းတွေကဟိုလာသာနဲနေတယ်လို့ညီကိုပြောလိုက်တဲ့အတွက်ကြောင့်ဝန်ထမ်းတွေဘက်ကနေဒီယူနာရှိလို့ပြောတယ်လို့ထင်ပါတယ်နော်အဲ့တော့ကြောင့်မလို့ဝန်ထမ်းတွေလာသာတိုးပေးတဲ့မတဲ့အားအလေးတွေညီကိုအဲ့ဒီဆောနာညီကိုပြောလိုက်တဲ့ဟာလေးကိုဒီမဲ့ဟိုသစဉ်းစားမိတာပေါ့နော်စဉ်းစားမိရဲ့နောက်တစ်ခုကဟိုအဲ့ဒီဝန်ထမ်းတွေကိုအခုညီကတော်တော်လေးတက်တက်ညံ့ညံ့လေးနဲ့တော်တော်လေးဝန်ထမ်းတွေဘက်ကစာနာပြီးပြောတယ်လို့ကယုံကြည်ပါတယ်အဲ့တော့ကြောင့်အဲ့ဝန်ထမ်းတွေရုံးတက်တာကိုလက်ခံမှာတလားပေါ့နော်ရုံးမတက်နဲ့ရုံးထွက်လို့ပြောတဲ့လူတွေကိုဘာပြောချင်မှလဲကျွန်တော်တလောက်ပါပဲနော်အဲ့သူ့သူ့နေကိုပေးလိုက်ပါဟုတ်ကဲ့ပါမှတ်ထားပါသူပြောကြရင်မှတ်ထားပါနော်နော်အဲ့ကို69ကိုလှည့်ပါနင်ပါပြောပါအောင်အဲ့ဒါဆိုအကောင်းတန်ဆုံးမင်္ဂလာပါကိုစောဖတ်သူအားလုံးကိုစနားလိုက်ကိုမောင်မင်္ဂလာပါအခုလက်ရှိတော့ကျွန်တော်တို့အခုဟိုတဲ့ပေါ့မနေ့ကလည်းတနေကုန်တနေကုန်နေနေရလည်းမနာပါဘူးသူတို့ရခိုင်အဖွဲ့စည်းရှိတယ်ဆိုပြီးတော့ရခိုင်အဖွဲ့စည်းကနေအခုရခိုင်သားလေးတွေအရက်တော့မူယူပြီးတော့ထိုင်းနိုင်ငံအခုဆိုရင်တရားရုံးမှာဖြည့်ရှင်ပေးနေရပါတယ်ရခိုင်ဖွဲ့စည်းကနေသွားဖြည့်ရှင်လိုက်ပါနော်ကျွန်တော်ဒီလောက်ပဲတူတူပဲပြောမယ်နောက်ထပ်ပြောမယ်အဲကြံတဲ့လူလှည့်ပေးလိုက်ပါကဲကိုဆူဆူလင်းပြောပါအောင်ဗျပြီးရင်ကိုဆော့စီသွားမလားဟုတ်ခဏအကိုကြီးအခုကလေကျွန်တော်ပြောချင်တာကိုမောင်ကြီးအခုကနိုင်ငံရေးအမြင့်ပြောနေအခုတော့အကိုအပေါ်က၄ယောက်လုံးစီပြီးတော့သူတယောက်တည်းပြောလို့ဆိုရင်တခါတည်းကျအဲ့ဒါကြောင့်သူတို့ကလည်းမြင်တယ်လေဗမာတွေဘာကြောင့်မုန်းနေဆိုတာအဲ့လိုမျိုးသိတယ်ဟုတ်လားသူတို့အမြင်မှာအဲ့လိုမျိုးအများကြီးမျိုးလူမျိုးဟိုလူမျိုးစွဲပေါ့ဗျာသိတယ်ဟုတ်လားအခုတက်လာတယ်ဗျာတက်လာတဲ့လူတွေကတိုင်းတိုင်းမပါဘူးခဏပြောသလိုပဲသိတယ်ဗျာသူတယောက်တည်းပဲလာမေးနေတယ်ခဏအကိုကမားတယ်စလာလိုက်ပြောသွားတာမားတယ်ဘာကြောင့်ဆိုတော့ခဏကိစ္စကိုပြောသွားတာဝန်ထမ်းကိစ္စပြောသွားတာကိုစိုးပြောတာမဟုတ်ကျွန်တော်ပြောတာကိုဘလူပြောတဲ့ဟာကိုကြတော့ကိုဇော်က reply ပြန်လာဟုတ်တယ်နော်ကိုမောင်နော်ခဏကနောက်ကိစ္စကကျွန်တော်ပြောတာကိုစတာလိုက်ရဲ့ကျွန်တော်ပြောတာအောက်ကကိုဇော်ပြောသွားတာမဟုတ်ဘူးကျွန်တော်ပြောတာ balance မဖြစ်တာကိုပြောတာသိတယ်ဟုတ်လားဝင်ဝင်နဲ့ဗျာကိုဇင်းတို့နဲ့ balance မဖြစ်တာကိုမာ balance ဆိုအားလုံးမှာကအခွင့်အရေးကိုစီရှိတယ်နော်သူလည်းသူခွင့်ရရှိတယ်သူလည်းကြောက်လို့ရှိရင်သူခြေပပါလိုက်ရသူမှတ်ထားပါတယ်နော်အဲ့တော့ကျွန်တော်ပြောမယ်ဒီကိုမြန်မာပြည်သားလို့ပဲသတ်မှတ်တာတိုင်းရင်းသားဆိုတော့ကျွန်တော်လည်းဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုမလေးစားတယ်ကျွန်တော်လေးစားရတာတော့နော်နော်ကျွန်တော်လူမျိုးကျွန်တော်ပြောတာတကယ်ကွာဟိုအခုကိုမအမြင်ဘယ်လိုမြင်တာလဲပေါ့ဗျာအခုဒီလိုဗျာဝန်ထမ်းတွေကစီးတင်တာမစီးတင်တာလားကျွန်တော်လည်းပြန်မြင်မယ်လက်စီဗျာစစ်တပ်ကနေပြီးတော့ဗျာ
ကြောရတယ်ဗျာတချို့ကဟိုဒီမောနန်းစီးနေတာနေပေါ့ဗျာသိတော့လားအစိုးရရဲ့ဟိုကစစ်သားရဲ့အုပ်ချုပ်မှုလည်းရန်ရအောင်မှာလေပတ်နေတယ်သူတို့ကလုပ်နေရတယ်ကျောင်းနေတတ်နေရတယ်စာရေးတင်နေရတယ်တချို့ဌာနဆိုင်တွေဆိုလို့ဆိုရဲဒီလိုပဲဖြစ်နေတယ်အခုလောလောဆယ်နေတာတခုမှဟိုနေ့ကပြတန်းကြတယ်မှာပါလာတယ်မြမသံကနေပြောလွှင့်တာပေါ့ဗျာနော်သူကပြောတော့လာကားတယ်ဗျာဘလောက်လဲပင်စင်သမားတွေတော့မှ3000ပေါ့ဗျာအင်းမျိုးဟိုဒီမောထပ်ဆောင်ပေးမှာပေါ့လာကားပြင်ပေါ့အေးပင်စင်သားသားကိုထပ်ပြီးတော့အစ္စရာလုပ်ပေးတာပေါ့ကွာနော်ထပ်သက်ဆောင်တမ်းမဲ့ပြေးတာအဲ့ဒါကိုအစဉ်ပြေမလားပေါ့ကိုမကိုမအမြင်နဲ့ကျွန်တော်ပြောကြည့်ပါလားနောက်မှကိုစော့ပြီးပြောကြည့်ကျွန်တော်ရည်သိကျင်တယ်ကိုအဲ့တော့အမ်ဘယ်လိုခေါ်မလဲဆိုတော့အခုပေါ့နော်ဟိုတာဝန်ထမ်းဆောင်ဆဲသူတွေကိုလည်း3000တိုးပေးတယ်ရင်3000အစားထပ်ပို့ပြီးတော့နော်နောက်ထပ်3000ထပ်တိုးပေးတယ်အခုပင်စင်စားတွေကိုလည်း3000တိုးပေးတယ်ဘယ်လိုပဲဖြစ်ဖြစ်နေနော်အဲတိုးပေးတယ်ဆိုကတဲ့ကဒါအပိသင်ပါတယ်နော်မရတာလည်းစားလို့ရှိရင်ရသင်ပါတယ်ဗျာနော်အခုတိုးတယ်ဆိုတာကလည်းလာစာတိုးတဲ့ပုံစံမျိုးတော့မဟုတ်ဘူးဗျလာစာတိုးတဲ့ပုံစံမျိုးဆိုရင်နောက်ကကုန်စည်တော့လိုက်လာတဲ့မျိုးဟုတ်လားအဲ့တော့လာစာတိုးတဲ့ပုံစံမျိုးမဟုတ်ဘူးအပူဆောင်ပုံစံမျိုးသွားတဲ့အတွက်ကြောင့်မလို့အဲဘယ်လိုလဲဖြစ်ရောဗျာနော်ပြည်သူတွေရတာနော်နန်းစီရီယန်တွေပေါ့အခုရတာဟာသိတ်လို့ကောင်းတယ်လို့ပဲကျွန်တော်အနေနဲ့တော့ပြောချင်ပါတယ်နော်ဒါကျွန်တော်အမြင်ပေါ့ဟုတ်လားဟုတ်ပြီအဲ့တော့ကိုဇော်မင်္ဂလာပါကိုဇော်လဲပါနော်ပြောပါဟုတ်ကဲ့ဟုတ်ကဲ့အားလုံးမင်္ဂလာပါခုနကဒီအပေါ်ဆုံးကနာမည်စောပါထူလာအဲသူကပြောတယ်ဗါရဲမင်းတို့ဒီနိုင်ငံသားမှာဗါလုံနေကြလဲမင်းတို့မကျင်နိုင်မင်းတို့ကိုယ်တိုင်ကိုသွားတိုက်ပါလားလက်နဲ့ကျွန်တော်တို့ကဒေါ်လာရေးလုံတာအဲ့လိုလုံလို့မရဘူးလေနိုင်ငံသားမှာရခိုင်နေတယောက်မှမနေနဲ့ဆိုရင်အဲ့အေဟိုဘသူတွေပတ်စံသွားပေးမှာတော့မင်းလာပေးမှာလားဒီခုလောက်မေးကြည့်ရှင်းတယ်ငါတို့မှလက်နဲ့ဝေဖို့လိုတယ်သဘောပေါက်လားမင်းတို့စစ်တားထောက်ခံနေတဲ့မင်းအွန်လိုင်းလို့ဟိုနေရာအတင်းအာဓမ္မတရားဇာတတွေကိုဆွဲနှိုက်ဟလာဟိုနေရာအတင်းအားတော့ဟိုလူမျိုးတွေပိုင်တဲ့နေရာအတင်းအားဓမ္မဟလာအတင်းလူပြီးတော့ဟလာဟိုအဲ့ဒီမြန်မာနေထိုင်တဲ့လူမျိုးတွေကြိုက်မှန်းမသိမကြိုက်မှန်းမသိသူ့အစွားတရားဇာတတွေကအဲ့လိုရောင်းပြီးတော့ဝေလို့ရတာမဟုတ်ဘူးငါတို့ကလေလက်နဲ့ဝေဖို့လိုတယ်အဲ့ဒီအဲရေးပေါ်တွေစားဖို့တောက်ဖို့လိုတယ်လာတာမပေးနိုင်တော့နေဘောပေါက်လားတော်လိုင်းဆိုတာအဲ့လိုလောက်ရတဲ့ညီလေးကအဲ့တော့နောက်တစ်ခုရှိတယ်မင်းတို့တော်လိုင်းလောက်ရင်သေမှာပေါ့ဗျာငါတို့ကအဲ့ဒါတွေမစင်းသားဘူးသေရင်လည်းသေပါစေအခုနာLine ပိုင်ရှင်မောင်မောင်ပြောသွားရနော်။ငါဖြစ်တယ်ဟိုမင်းတို့လက်နဲ့ကင်တာအခွင့်ရတောင်းပြီးတော့တိုက်တာဟိုမှာရခိုင်တွေကဘာဟိုရွာတွေမိပြာကြကုန်ပြီမျိုးတွေပြာကြကုန်ပြီဒါပြဿနာမရှိဘူးဒါပြဿနာငါတို့ကရေရင်ဝန်းဝင်အကြခံတယ်ငါတို့တည်တယ်မလားဒါမဲ့ငါညီတခုတည်ထားရမှာလေ line ပိုင်ရှင်တခုလေရခိုင်မှာစစ်ပွဲဖြစ်တဲ့ဇိုးကလေးကိုရခိုင်လူမျိုးအကျိုးစီးပွားတခုတွေဆောက်ရတာမဟုတ်ဘူးအဲ့ဒီမှာအဲ့ဒီရခိုင်စစ်မြေပြင်မှာမင်းတို့ထောက်ခံတဲ့အဲ့ဒီဗမာစစ်တပ်ကဗမာစစ်သားတွေဘလောက်ထိမျိုးတုံးသွားပြီလဲဘလောက်ထိတိုင်ရင်အရင်လိုက်ကြောက်ထွက်သွားပြီလဲအဲ့ဒါပါထက်စင်းစားမှာငါရခိုင်လူမျိုးတွေမဆုံးချုံဘူးမပြည့်စည်ဘူးရခိုင်လူမျိုးတွေရဲ့အနာဂတ်ရှစ်လာမဲ့ဟလာအဲ့ဒီအကြောင်းအရာတွေပေါ့နော်အဲ့ဒါတွေကရခိုင်လူမျိုးတွေကဆက်ဆက်ရတာလွန်သွားတယ်စစ်ပွဲတပွဲကိုဖန်တီးလိုက်တဲ့နောက်ပိုင်းမှာအဲ့လိုပြောတာမဟုတ်ဆုံးချုံမှုကရှိတယ်လေဒါကငါတို့လက်ခံငါတို့ပြောချင်တာကွာအဓိကဒီနိုင်ငံရဲ့ပြဿနာဘာကြောင့်ဖြစ်ရလဲဒီ ground မှာဖြစ်နေတာမပြောနဲ့မင်းတို့အခုနဒီဟိုကိုငန်းကြီးဟိုဆူဆူလိန်လာဆူဆူလိန်အိုက်သူကပြောသွားတဲ့ science ကြီးတာတဲ့ကုန်စင်းလုံးကြီးတာတဲ့အဲ့ဒါတွေကနိုင်ငံရဲ့ပြဿနာမဖြေရှင်းပြင်းနဲ့ဒီပြဿနာတွေကဘယ်တော့မှပြေလည်နိုင်စရာအကြောင်းမရှိအဲ့ဒါတွေပြောနေလို့ရှိရင်ဂျာယုသူ့အမေရိုက်ပဲဘာမှမထူးဘာမှထူးကြလာမှလည်းမဟုတ်ဘူးနော်အဲ့တော့ဒီကိုမောင်ပြောသွားတယ်ဟိုကဟိုမင်းတို့စစ်ပွဲကိုဖန်တီးတူဟလာမင်းတို့အဲဒီဖြစ်မှာပေါ့ရခိုင်လူမျိုးတွေတောက်ခါရောက်မှာပေါ့ကျွန်တော်ကတော့အဲ့လိုမမြင်စေချင်ဘူးနည်းနည်းအမြင်ကျေကျေနဲ့ပေါ့နော်ကျွန်တော်တို့ဖြစ်နေတဲ့ပြဿနာကိုနည်းနည်းချင်းကရင်ရက်ပုံမကောင်းဘူးလားရခိုင်ဒီဘာကြောင့်တိုက်တာလဲငါတို့ကအသေးမအောင်လည်းမကြောက်ဘူးမင်းတို့ကပြောတော့နော်မင်းတို့ပြောတယ်ဒီနေ့တက်တီကိုပြောတာရခိုင်လူမျိုးတောက်ချောက်တိုက်ခိုက်တာပေါင်900ဘုံနဲ့မကောက်ပေါင်1000ဘုံနဲ့ချလိုက်ရကိစ္စတွေပြပြဿနာမရှိဘူးပေါင်1000မကောက်လို့စစ်တပ်မှနျူကလီးယားရှိရင်လေလာခဲ့လာထအာဘွားပဲဒါမှမင်းတို့လည်းရခိုင်ပြည်မှာဆင်နွှဲတဲ့စစ်ပွဲတစ်ခုမှနော်မင်းတို့လည်းဟာလာတိုင်ရင်တရင်လာလေဆိုလို့ရှိရင်တိုင်ရင်တရင်လုံးမပြုတ်နိုင်အောင်ပြင်မင်းတို့ကြိုးစားနော်အမကြီးကတော့မှလေတရင်စင်းလာရင်တရင်စလုံးကပြုတ်ထွက်သွားအဲ့ဒါကြီးကပိတ်ကြည့်မပေါ့ခံတဲ့အုတ်ရှိလေကွဲတာပဲအုတ်ရှိဒီနှလုံးရိုက်တာလူလဲကွဲကိုလဲကွဲဟာလာအဲ့တော့ဒါပဲဒါပဲအဲ့ဒီဘောတရားမင်းတို့ကတော့နားလေဖို့လို့ခဏနေဦးခဏနေဦးနည်းနည်းအချိန်နဲ့လာဘောတရားအတိညာတလောက်ပဲရှိတယ်ပေါ့ကွာနော်အဲ့လိုပြောအောင်နော်အချိန်နဲ့ငါတော့ဆင်းမှာနော်အဲ့လိုမျိုးတော့နေတဲ့ပုံစံမျိုးဆိုရင်တော့မပြောတော့ဘူး။နေတာမဟုတ်ပါဘူး။ဒီပြောချင်တယ်ကတော့စောပါသူပြောရတာတခုကြံတယ်။စောပါသူပြောရတာတခုကြံတယ်။ဘယ်လိုပြောနေရနားထောင်။ဘယ်မှလည်းကိုမပြ။မကြိုက်ချပြလိုက်။စောပါဦး။ပြောပြဆက်ပြ။တခုကြံတယ်။
တော့ဘာသူပြောတာပါဘာပြောမေးတော့မေးသွားပြီဒီကောင်ပြောတာငါတိုက်ဘရန်ဘရာပြောတော့တိုက်ဦးနောက်ထဲမှာလည်းတိုက်မထည့်ဘူးလားဘာဖြစ်တယ်အေကနောက်တစ်ယောက်ပြောတယ်အေကအချက်လက်နဲ့ချက်လက်နဲ့ဟိုခိုင်ခိုင်မာမာနဲ့ကချင်းပြည်နယ်မှာရခိုင်မျိုးပေါ်တာဆိုရယ်ဘယ်မှာဆွဲလို့တော့မင်းရခိုင်မျိုးအဲ့လိုမျိုးအတင်းအဓမ္မလောက်ငါတို့ကအေကိုထချမှာယုံကအေကဒီနေ့တက်တီရခိုင်လူမျိုးကအတင်းအဓမ္မမလောက်သေးဘူးမင်းတို့အစ်စ်သေးဝင်ရမယ်လက်နဲ့ကန်ရမယ်ဘသူ့မှမတိုက်တွန်းဘူးကိုချုပ်ထမ်းမြန်နိုင်ကဒီလူမျိုးတွေရဲ့ရင်ထဲမှာခန်းစားချက်တွေဖြစ်လာအီမိုးချင်းတွေဖြစ်လာဒါတွေမင်းတို့မှာစစ်တပ်မှာပိုင်းတဲ့နျူကလ িয়ার နဲ့လေတားလို့မရဘူးဂျက်ဖိုက်တာနဲ့လေတားလို့မရဘူးပေါင်900ဘုံနဲ့လည်းတားလို့မရဘူးသဘောပေါလားနားလေလားသဘောပါသလားဟမ်သဘောပါလားတားလို့မရဘူးမင်းတို့နျူကလ িয়ার ရှိတယ်မလားလာခဲ့လာထားအပွားပဲငါတို့လေမရမကတိုက်မှာပဲမင်းတို့ကပြောတယ်ရခိုင်ယူရတယ်တစားစားပြက်ကြီးသွပျက်စီးသွားပြီအဲဒါပြဿနာမရှိဘူးပျက်စီးခြင်းပျက်စီးမှာအဓိကမင်းတို့ဒီစစ်တပ်ဒီမင်းအွန်လိုင်းစစ်တပ်ကရခိုင်ပြည်ကထွက်သွားဖို့ပဲလူတွေရခိုင်လူမျိုးတွေကကိုကန်ကြမှာကိုကိုယ်တိုင်ဖန်တီးနိုင်ဖို့ပဲလူတွေအဲ့ဒီကိုလက်နဲ့ကိုဖန်တီးမပေးပေးတာကိုကိုယ့်လက်နဲ့ကိုဖန်တီးယူတာမကြိုက်ဘူးဆိုတော့မင်းတို့ငှက်တာတဲ့အမြင်မျိုးနဲ့ငှက်တာတဲ့အတွေ့အော်ရငါတို့ကဒီရခိုင်လူမျိုးညီကိုတွေဆိုတဲ့စိတ်ဓာတ်နဲ့စပွဲဝိုင်းပေါ်မှာဟာလာဒန်းတူကြီးတူဆက်ဆံပြီးတော့ဆွေးနွေးလို့ရှိရင်ငါတို့အသားနာခံခံပြီးတော့လည်းမတော်နိုင်ဘူးဟာလာလက်နဲ့ကန်ပြီးတော့လည်းမတော်နိုင်ဘူးပျက်စီးအောင်စားဆုံးချွန်ခံပြီးတော့လည်းမတော်နိုင်ဘူးတဘောပေါက်လားဘာဖြစ်လို့ဒီလူလူမျိုးတွေရဲ့ရင်ထဲမှာဒါတွေဖြစ်နေလဲရှင်းရှင်းလေးပဲလာခဲ့ကြငါသာမင်းအောင်လိုက်နေရမှာဆိုရှင်းရှင်းပဲလာခဲ့အချိန်ပါလေစကားထက်နေပါနော်စပွဲဝိုင်းပေါ်စပွဲဝိုင်းပေါ်လာခဲ့အချိန်မစပွဲဝိုင်းပေါ်လာခဲ့ Okay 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 ဘာလဲနာတန်တည်းဆိုတော့တို့တွေရဲ့အသိဉာဏ်ဒီလောက်ပဲရှိတာဟုတ်လားမင်းနဲ့ငါနဲ့သူတေကိုတေဆန္ဒကွန်မန့်လေးတစ်ခုအကြားထဲမှာဝင်ဖတ်ပြတာပါဉာဏ်ကြိုက်လို့အုတ်ရှိသီးနှလုံးကိုရိုက်တယ်ခံတဲ့အုတ်ရှိသီးလည်းကွဲတယ်လို့ရိုက်တဲ့အုတ်ရှိသီးလည်းကွဲတယ်အဲ့တော့ဒီလိုမျိုးနေတိုက်ငါတိုက်လို့ရသွားယူမှန်လို့ရှိရင်မြန်မာနိုင်ငံမှာ290တိုင်းသားတွေတိုက်လာအဲ့တော့တို့တွေ290သူတွေကိုတွေတိုက်ခဲ့ကြပြီပါကြီးနောက်တဲ့290ထပ်ကြခဲ့လို့ရှိရင်လည်းအဲ့တော့အံဩစရာမဟုတ်တဲ့အတွက်ကြောင့်မို့လို့အဲ့တော့အခုတိုက်မယ်ဆိုတဲ့ညီကိုများလည်း290ဆက်တိုက်ရမယ်ဟဲ့ဆိုလို့ရှိရင်တိုက်ဖို့အားမွေးထားပါနော်တို့တွေဒီစစ်ထဲမှာစစ်တပ်ကတော့စစ်သားကတော့သူတိုက်နေသူတွေွားတာဘာမှမဖြစ်ဘူးအဲမင်းတို့ကတော့ဒီဘယ်လိုခေါ်မလဲဆိုလို့ရှိရင်ပြည်သူပစံပေါ့ကွာပြည်သူပစံမင်းတို့လည်းအစားတောက်ထဲ့ပေါ့ဟုတ်လားထဲ့ကြတိုက်ကြတေကြတို့တွေအားလုံးအသိဉာဏ်ဒီလောက်ပဲရှိတာအဲ့တော့ဒီခုမှပြောမယ်အဲမင်းတို့ကစစ်ကိုရွေးချယ်တဲ့လမ်းကိုဦးမင်းအွန်လိုင်းကနော်နှစ်လမ်းပေးထားတယ်မင်းတို့ဇွဲဝိုင်းပေါ်တက်မလားမင်းတို့ကိုပိုင်အုပ်ချုပ်ရေးကိုပိုင်ပြတ်တန်းဝင်ပေးမယ်ပြောထားပြီသားဟုတ်ပြီတို့တို့ခုပဲမင်းတို့တာမခံပါလေခွဲမထွက်ရေးမူပါတာဟုတ်ပြီဒါမှမဟုတ်ရစစ်တိုက်ငါတိုက်အဲ့တော့နိုင်ရင်ယူဒါပဲမနိုင်ရင်မနိုင်လို့ရှိရင်တစ်သက်လုံးခံဒါပဲအဲ့တို့တစ်သက်လုံးတိုက်ကြမယ်ဒီလိုပဲပြောအောင်စစ်သားတော့စစ်သားလို့လုံးမှာအဲ့ကြောင့်မလို့သူယာတို့ကနေပြီးတော့မကြလားအဲ့ဒါကြီးပါလားကိုစောပါလို့ရှင်းမအောင်ပြောပါအဲ့ဒီကိုဇော်ကအခုဒီဘယ်နိုင်ငံမှာနေလဲကျွန်တော်ကဟိုမေးတာကရိုးသက်သက်မေးတာနော်ရိုးသက်သက်မေးတာမဟုတ်နော်ဟိုဒုက္ခပေးဖို့မဟုတ်ဘူးရိုးသက်သက်မေးတာကျွန်တော်ကသူများဒုက္ခပေးတာလည်းမဟုတ်ဘယ်နိုင်ငံမှာနေတာလည်းမသိဘူးကိုဇော်နော်ကိုဇော်ကတော့ဆက်ပြောအခုမေးတာလားအကွာမလေးရှားမှာနေဘာလို့မို့လဲနေရာသိချင်းလားဖုန်းနံပါတ်ရေးယူဖို့မလားနေရာမသိချင်းဘူးဟုတ်ဒါတွေမဆိုင်ဘူးလေမင်းနိုင်ငံတော့ဒီကိစ္စမှာဆွေးနွေးနေတာမဟုတ်ခဏနေဟုတ်ဒီကိစ္စမှာဆွေးနွေးနေတာဒါတွေမဆိုင်ဘူးတော့ပေါ့လားမင်းဘာလို့သိချင်တာသိချင်တယ်ဆိုငါပြောပြထားခဲ့မယ်ငါဆင်းသွားလိုက်မယ်မင်းလာမလားကိုယ်တိုင်လာမလားမဟုတ်ငါပြောမယ်မင်းတို့ငါတို့နိုင်ငံရေးကိုဆွေးနေတာမလားမဆိုင်တဲ့ဟာတွေဒါဆွေးနေတာတခြားမင်းပြောတာတခြားပါသူတို့ခဏလေးသူမေးတာအဲ့ဒါလေးပဲမေးတာပမာလေတဲ့အဲ့ဒါလေးသိချင်တာမင်းကိုစိတ်ခေါ်တာလည်းမဟုတ်ဘူးနော်စိတ်ခေါ်တယ်မဟုတ်ခဏတော့ဘယ်ခေါ်တာလဲမဟုတ်လူမိုက်စကားပြောတာနေတာမဟုတ်နောက်တစ်ခုကဒီကိုဇော်ကထောက်ပံ့တယ်ပေါ့နော်တော်လိုင်းကြီးကိုထောက်ပံ့ခြင်းနဲ့သွားတယ်ပေါ့အဲတလားကိုဘယ်လောက်လောက်ထောက်ပံ့လဲမသိဘူးအဲ့ဒါလေးတစ်ချက်လောက်ဖြေပြီးအဲ့ဒါပြီးကျွန်တော်ဆက်ပြောမယ်ဒါတော့ပြောလို့မရဘူးလေမင်းငါဘယ်လောက်ဘယ်လောက်ငါလောက်အခါရဲဘယ်လောက်ဘယ်လောက်ထောက်ပံ့နေဆိုတာပြောလို့ရမလားဒါငါတို့စေနာရှိတဲ့လောက်ထောက်ပံ့နေတာမင်းကအဲ့ဒါဒီကဒိုက်ပြန်မှမရှိတာတော်လိုင်းရဲ့လောက်နေတဲ့လူအဲ့ဒါဒီကိုသွားမေးလို့ဘယ်သူပြောမှာတော့မင်းကလည်းမဟုတ်တာဟုတ်တကယ်မပေါ်ပဲကွာမင်းကပြောလေပေါ်လာလေပဲကိုယ်စောကိုယ်စောကိုခဏလေးခဏလေးကိုခဏလေးကိုတကယ်ဟာတာမိလိုက်ပါကိုရခဏလေးပါပြေးပြေးလိုက်ပြောစေတနာနဲ့ပြောချင်းလားစေတနာနဲ့ပြောချင်းလားကိုစောကဒါမလေးရှားမှာဆိုတော့ဒါသူကအများသောအဖြစ်အများသောထောက်ပတ်နိုင်3သိန်းပေါ့နော်အများသောထောက်ပတ်နိုင်သူကမြန်မာငွေ7သိန်းပေါ့အဲ့တော့ကိုစောမြန်မာပြည်ပြန်ပြီးတော့အေအေနဲ့သွားပူပေါက်လိုက်ကျွန်တော်အဲ့ဒီ3သိန်းကိုကျွန်တော်ထောက်ပတ်ပေးမယ်လားစင်လိုက်အားလိုက်ပဲမရှိလားငါလည်းလက်ခွေးထဲမှာပဲတကယ်ခလိကလဆန်ဆန်ကွာဒါဒီအတွေ့အော်နဲ့နိုင်ငံရေးစကားတက်ပြီငါကအတိခံရဲတဲ့အတိခံမိတိုက်နေဆိုတာပြောနေအနေသားမလေးရှားပါငါပြောမယ်အခုပြောပြမယ်အကူတို့တိုက်စရာမလိုဘူးအကူတို့မှလူငယ်တွေကလေ
ဟိုမှာတားထားတယ်မလာနဲ့မလာနဲ့မလာနဲ့မင်းတို့ကပါဇက်နဲ့ရင်းနေတာအဲ့တော့ငါတို့ကထွန်းများနိုင်ကတားထားရတယ်မလာနဲ့မလာနဲ့ဟိုငါတို့လူလူမျိုးမလို့သေးဘူးသဘောပေါက်လားမင်းတို့တိုက်ဖို့အတွက်လေငါတို့လူမျိုးမလို့သေးဘူးအဲ့တော့ခဏလောက်ပြေးပြေးလိုက်ကျတော့ကိုတော့ကျွန်တော်တို့ရှိရလို့ရင်းနဲ့သူတို့တော့ဘာမှမပြောဘူး။ဒါကမင်းတို့ကြားထဲမှာမင်းတို့ဝိုင်းဖဲ့နေတယ်။မဟုတ်ဘူး။အလုံးဂျန်ခွေရဲ့ပဲ။ဟုတ်လား။ဒါကတော့ကျွန်တော်ကြည့်တော့ပဲ။လှည့်ပေးတာလည်းချိန်ပေးတာလည်းနော်ဆက်ပြ။အဲ့တော့ကျွန်တော်ကြားလို့ကြားတော့မရှိဘူး။နော်။အလုံးကကိုပိုင်လှည့်နေမယ်။ဆက်ပြပါ။မဟုတ်လေ။ဘောကကိုမောင်ပြောတဲ့ဟာကျွန်တော်ဖြတ်ပြောတာမဟုတ်ဘူး။ဒါမေးစရာမလိုဘူးလေ။မင်းဘလောက်ထည့်လဲမင်းဘယ်နေရာမှာနေလဲ။ဟုတ်ပါတယ်။ဒါကလည်းရှိတယ်လေ။နည်းနည်းလေးပေါ့။သူကမဖြေချင်တဲ့မေးခွန်းလို့ဆိုရင်မဖြေချင်ဘူး။မဖြေတာမဟုတ်ဘူး။ဒါငါလေးဘသူ့ဘယ်ငါပုံကိုရဲကျင်နာတိဖြစ်မကျင်နာတိဖြစ်ငါပတ်ဝန်းကျင်မှာလူမျိုးပေါင်းစုံနေတယ်။ငါအလုပ်တွေကဗမာတွေအများကြီးရှိတယ်။ဟုတ်ပါပြီ။အဲ့တော့သောသောပါသူကလည်းအဲ့ဒါကိုပြောလိုက်နော်။လူမျိုးရဲ့အမြင်နဲ့ချက်ကပြီးပြောတာမဟုတ်ဘူး။ပြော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 ။သောပါသူပြော။ပြောတာတိုင်းပြော။ပြော။ဘာကြောင့်လဲဆိုတော့ဆက်ပြဆက်ပြ။သောသောဆက်ပြ။ကျွန်တော်ပြောချင်တာပဲ။ဟိုလူတွေကဗစန့်စိုက်ကြတာဗျကျွန်တော်ကအဲ့ဒါကိုပြောချင်တာဟိုနော်ကိုဇော်လက်ခဏလေးစောင့်ပေးဗစက်စိုက်ပြီးတော့ငါတို့ကတင်ရင်တင်ပါစေကွာဒီစစ်တပ်ကိုအမြင့်ပြောင်းအောင်တိုက်မယ်တိုက်တာတိုက်ဒါပေမဲ့နိုင်ငံသားကနေအသိငါတို့တင်ရင်တင်ပါစေလို့မပြောနဲ့ဗျတကယ်တမ်းတင်နေတာကမြန်မာပြည်တွေရဲ့ပြည်တွင်းတွေကလူငယ်လူရွယ်တွေကျွန်တော်တို့ခင်ဗျားတို့မြောက်ပေးလို့မရဘူးကျွန်တော်ကတော့ဒီနေ့ဒီချိန်ဒီဘယ်သူမှမမြောက်ပေးဘူးအဲ့ပြောချင်တာကခင်ဗျားတို့ကပြည်ပနေပြီးတော့မဝရည်စားလေးကိုယ့်ကပူရှံမှကိုယ်စေတနာရှိတဲ့လောက်လေးပေးပြီးတော့ထောက်ဖို့လုပ်တယ်လို့ပြောနေကြထပ်ပို့လုပ်ပြီးတော့တေးရတော့ပြည်တွင်းနဲ့ပြည်ကြီးရဲ့လေးတွေပြည်တွင်းနဲ့အတိုင်းအတာလက်နက်ကိုင်အဲ့တော့ကိုကနဲ့ကိုစဉ်းစားကိုကနဲ့ကိုချက်ကြအောင်အရင်ဆုံးနော်အဲ့ဒါလေးကိုတစ်ဖက်ပြောချင်တယ်နောက်တစ်ခုကကုံစင်းလုံးကြီးမားတဲ့တံပေါ့မြန်မာပြည်မှာအဲ့တော့ကျွန်တော်မြန်မာပြည်မှာကုံစင်းလုံးကြီးမားတယ်ဆိုင်ဟိုနေပေါ့ဒီလေယာစိုက်ပျိုးရေးတွေ PDF တွေကြောင့်မဆိုင်ရတဲ့တွေရှိတယ်နော်တချို့နေရာတွေကစစ်ပွဲတွေဖြစ်လို့မဆိုင်ရတဲ့တွေရှိတယ်ပြီးကုံစင်းလုံးလမ်းဘန်းဆက်သွယ်ရေးတွေမကောင်းလို့ကုံသွေးဟိုကုံသွေးစီးဆင်းမှုတွေခက်ခဲတဲ့နှောင့်နေတယ်အဲ့ကြောင့်ကုံစင်းနှုံးတွေတက်တယ်နိုင်ငံတကာတကားနေစီးပွားရေးပိတ်ဆို့မှုကြောင့်ကုံစင်းနှုံးတွေတက်တယ်နိုင်ငံတကာမှာတက်တယ်နော်ကျွန်တော်မြန်မာနိုင်ငံကတော့ပိုတက်တာဘာကြောင့်လဲဆိုတော့ပြည်တွင်းစစ်ဖြစ်နေတယ်ကျွန်တော်တို့အမေရိကန်မှာလည်းဒါခေါင်းကဒီဂျိုးဘိုင်နဲ့တက်လာပြီးမှရုရှားကိုစီးပွားရေးပိတ်ဆို့တာရုရှားကြီးကိုစီးပွားရေးသွားပိတ်ဆို့တာဒီနိုင်ငံမှာစီလေးချက်ကျော်ဖြစ်သွားတယ်နှစ်ချက်ကျော်ကနေထပ်ဝက်တက်တာနော်ကျွန်တော်နိုင်ငံသူများနိုင်ငံကနေစီးပွားရေးအပိတ်ဆို့ခံရလို့ကုံစင်းနှုံးတက်တာကျွန်တော်နေတဲ့လက်ရှိအမေရိကန်နိုင်ငံမှာကဘယ်နိုင်ငံမှာအမေရိကန်နိုင်ငံကိုစီးပွားရေးမပိတ်ဆို့သူကတော့သွားပိတ်ဆို့လိုက်တာဒီနိုင်ငံမှာစီစည်းတွေတက်တယ်အဲ့တော့ပြောချင်တာကအခုထိုင်းနိုင်ငံမှာပဲနေနေမလေးရှားမှာပဲနေနေအကုန်လုံးကုန်စင်းလုံးတက်တဲ့ဒဏ်ကိုခံကြရတယ်ဒါပေမဲ့ပို့ပြီးတော့တက်တာကတော့ကျွန်တော်မြန်မာနိုင်ငံပေါ့ဗျာနော်ဒါလောက်ဟိုခင်းနေပေါ့တေချာပြန်စင်းသားကြည့်ဗျာကုန်စင်းလုံးကြီးမားမှုဒဏ်ကိုခံရတဲ့ဟာတွေပြီးလို့ချင်းအလုံးလက်မဲ့တွေဖြစ်တဲ့ဒဏ်တွေကိုခံရတဲ့ဟာတွေကတချို့စင်မဖြစ်တဲ့နေရာလူတွေကတက်တာတွေဗျာဒီ PDF တို့တိုင်းသားအေးကိုလက်နက်ကင်တွေရှိတဲ့နေရာအများဆုံးကပို့ပြီးခတ်ခဲတယ်။ဘာကြောင့်လဲ?တိုင်းသားလက်နက်ကင်ပဲပြောပြော PDF ပဲပြောပြောသူတို့မှဝင်ဝင်မရှိဘူး။ဝင်ဝင်မရှိတော့ဒီပြည်သူရှိရပဲဆက်ကြေးကောက်တာ။ဆက်ကြေးကောက်ပြီးတော့ဒီရတဲ့ပတ်စံတွေပဲဒီရွာတွေဒီပြန်ဖြတ်စည်းတာ။အဲ့တော့စစ်ဖြစ်ပြီဆိုရင်တော့ရွာတွေပြက်စည်းပါပဲမြို့တွေပြက်စည်းပါပဲ။ဒါပေမဲ့လမ်းတွေတရားတွေတော့မိုင်းမခွဲကြပါနဲ့။ခင်ဗျားတို့ကြိုက်တဲ့စစ်တပ်ကိုတော့တိုက်မင်းအောင်လာရောခင်ဗျားတို့ကြိုးတင်ပဲတင်တင်ဘလို့ပဲလှုပ်လှုပ်အဲ့ဒါခင်ဗျားတို့လို့ကျွန်တော်လည်းအာနာချင်းမကြိုက်ဘူးကျွန်တော်လည်းအာနာချင်းမကြိုက်ဘူးအဲ့တော့အာနာချင်းကိုလည်းပြောပြီးတော့ကိုလူပြောချင်းချင်းနေလေလီမတက်ကြပါနဲ့လို့ကျွန်တော်ပြောချင်တယ်ဗျဟုတ်ပြီညီကိုလည်းမပြောလိုက်ရတဲ့အောက်ကမတက်လိုက်ရတဲ့တွေတစ်ချက်ကျွန်တော်ကိုနားလည်ပေးပါနော်အပေါ်မှာအခုအားလုံးတော့အဆုံးစီတဲ့အတန်တွေအကုန်လုံးပြောခဲ့ရပြီပြီနော်အဲ့တော့ကျွန်တော် like ရလည်းကြာလာပြီဆိုတဲ့ခါကျတော့ကျွန်တော်ဒီလိုပဲ like တွေမကြခင်နောက်တစ်ခေါက် like မှာကျွန်တော်တို့ဆက်လက်ဆုံရမယ်နော်အခုကိုဇော်လည်းကျွန်တော်ဘက်ကမှားတာရှိရင်တီးခံခွင့်လွတ်ပေးနိုင်ငံရေးမှာဟလားချွနေအိမ်မှာပြုံးတာကြီးတာလေးတွေကိုစိတ်မဆိုးနဲ့။ဘာကြောင့်လဲဆိုတော့ကျွန်တော်ခုလူမျိုးဆူနေရဆိုတော့အရင်လဲ serious ဆိုတဲ့ပုံစံမျိုးမဖြစ်စင်နဲ့အမုန်းတရားတဲ့ဆွေးနေရမှာပေါ့။ခါဒီမှာမခံချင်စိတ်နဲ့ပြောမိတာဆိုပြီးရလေးရှိမယ်။ဒါပေမဲ့ကျွန်တော်အားလုံးနားလေတယ်။အားလုံးကတော့ငြင်းချမ်းစေချင်တာပဲနော်။ဟုတ်လား။အားလုံးပြောကြပါ။အားလုံးနှုတ်ဆက်ကြပါဦးတရားနဲ့တရားနဲ့။နော်။အကိုရင်စားပြီ။ကျွန်တော်နည်းနည်းတော့ပြောချင်လို့ပါ။ဟုတ်ကဲ့။ကိုစောကျွန်တော်တစ်ချက်လောက်ပြောချင်လို့ပါနော်။ပြောပြော။နားလေးနော်။ကိုစောကြဒီရခိုင်အဖွဲ့အစည်းရှိရဆိုလို့ချင်းကျွန်တော်တို့ခုထိုင်းနိုင်ငံမှာဒီဖက်ပတဲ့စမှုပကံမှာကျွန်တော်တို့ဒီရခိုင်သားလေးတယောက်ကအခုဟိုဘောထောင်ကြတော့မယ်ကျွန်တော်ကူညီရတယ်မကူညီလည်းရတယ်ဒါပေမဲ့ကျွန်တော်လှုပ်ပေးလို့ရတယ်အဲ့ဒါကိုဒီနိုင်ငံရေးနဲ့လည်းပတ်သက်နေတယ်သူတို့ကအဲ့ဒါတွေကလက်နက်တွေလည်းသူတို့ချင်းမမိထားတဲ့အတွက်ကြောင့်ကျွန်တော်ကူညီလို့ရတယ်မကူညီလည်းရတယ်ကျွန်တော်ဘယ်လိုလှုပ်ပေးရမလဲဒီလိုအဲ့လိုနိုင်ငံအပေါ်မှာအဲ့လိုတစ္ဆာဖောက်လာပြီဆိုရင်တော့ကျွန်တော်ကတော့လှုပ်တိလှုပ်ထိုင်တာတော့ကျွန်တော်ထောင်ထဲပို့ပေးရမလားအဲ့ဒါကိုကျွန်တော်ရွေးချယ်ရတော့မယ်ကျွန်တော် live မှာဒါတက်ပြောတာပဲ
ဟိုဒီမှာအသိဉာဏ်ဖလဲတာနော်အသိဉာဏ်ဖလဲတော့ကြောင့်မို့နားထောင်တဲ့သူတွေဘုသူတရရစေခြင်းနဲ့နော်ခံစားချက်တွေရစေခြင်းနဲ့အမြင်တွေရစေခြင်းနဲ့နော်ကိုယ်စော်လို့လည်းကိုယ်စော်လို့အမြင်ပေါ့ဗျာကျွန်တော်လည်းကျွန်တော်အမြင်တူတာပါတတ်နိုင်ပါလားအဲ့တော့အဲ့တော့ကိုပြောတယ်ဟိုလက်နဲ့နဲ့မိတယ်ဗာမိတယ်ညာဗျာအဲ့လောက်ထိကကုညီဖွားကြကျွန်တော်တို့ကမတတ်နိုင်ဘူးဗျာနော်အဲ့လောက်ထိလည်းအဖွဲ့အစည်းကြီးနဲ့လုပ်နေတာလည်းမဟုတ်ဘူးနော်အဲ့တော့ပြောချင်တာကတော့ခမအဲ့မှာရှိလို့ရှိရင်သူတို့မကောင်းတာလောက်ရတော့သူတို့ခံရမှာပဲလေအဲ့တော့ခင်ဗျားလူမျိုးစဲနည်းနည်းပါနေတယ်ရခိုင်ကတောက်စားမှုရေးပြီးတော့အဲ့လိုပြောလို့မရဘူးလူမျိုးမှာဆိုလို့ရှိရင်ကောင်းတယ်ခင်ဗျားမဟုတ်ဘူးခင်ဗျားပထမတက္ကသိုလ်ကမဟုတ်ဘူးခင်ဗျားပထမပြောခဲ့တဲ့စကားတော့ပြောခဲ့တယ်ရခိုင်ကတောက်စားပြီးတော့အခုဖန်ခံတာလက်နဲ့မိတယ်ပြောတယ်နော်ကျွန်တော်ပြောမယ်ကျွန်တော်ပြောမယ်လူမျိုးတိုင်းမှာအဆိုးနဲ့ရှိတယ်အဆိုးလေးရှိတယ်အကောင်းလေးရှိတယ်အဆိုးကောင်းကနေရာတိုင်းမှာတွန်တွင်းနေတယ်ဘသူဘယ်လူမျိုးမှာစိတ်လုံးချော့ကောင်းတယ်ဆိုတာမရှိဘူးနော်အဲ့တော့ကျွန်တော်တို့ကဒီဘယ်လိုပြောလူမျိုးရဲ့အစွမ်းရောက်တဲ့အမြင်မျိုးနဲ့ဒီနိုင်ငံရဲ့ပြဿနာကိုဒီလိုနေရာမျိုးမှာတက်ပြောရဲဆိုတာခင်ဗျားတို့ကကျွန်တော်တို့ပြောနေတဲ့အစင်ကလုံးဝ ground မှာဖြစ်ပြနေတဲ့ဟိုဘယ်လိုပြောမလဲလူပိန်းအတွေ့အကြုံနဲ့ပြောနေကြတာကျွန်တော်ကတကယ်ဒီနိုင်ငံငင်းချမ်းကျင်တယ်အေးချမ်းကျင်တယ်ဟာလာတာယာဝါပြိုးပြီးတော့ကပအလင်မှာတင်ကောင်းတင်တဲ့ဂုံတိုက်ကရှိရှိနေချင်တဲ့လူမျိုးတစ်မျိုးဖြစ်မယ်ဆိုရင်ကျွန်တော်တို့မှာဆွေးနွေးရမယ့်ပြဿနာတွေဟို process တွေကအများကြီးရှိတယ်ဒီ political world နိုင်ငံရေးသဘောထားဆန္ဒတွေကိုတယောက်နဲ့တယောက် balance ဖြစ်အောင်ကျွန်တော်လုပ်ရမယ့်အပိုင်းအများကြီးရှိတာအဲ့တော့ကျွန်တော်တို့လက်နဲ့တယောက်နဲ့တယောက်ကန်ဆွဲတယ်အခုလည်းပြောနေကြတယ်ဘရုံးမအဖြစ်မရဘူးစိုက်တာချခင်ဗျားမနဲ့ပါမိုးလင်းသွားမယ်ခင်ဗျားတို့စစ်တပ်ထောက်ခံတဲ့သူကလည်းစစ်တပ်ကောင်းတယ်ပြောမယ်ကျွန်တော်တိုင်းသားထောက်ခံတဲ့သူကလည်းဟာလာဒီစစ်တပ်ကောင်းတယ်ပြောမယ်ဘယ်တော့မှရှင်နေရခင်ဗျားတို့ကျွန်တော်တို့ရဲ့ဈားထဲမှာဒီပဋိပက္ခဈားထဲမှာအလုံးနှုတ်ဆက်လိုက်ပါနှုတ်ဆက်ဖို့ပဲပြောပါနိုင်ငံရေးပါအလုံးတယောက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဘာလို့ဆိုပါဦးခင်ဗျားအဲ့ရခိုင်ထဲမှာတော့ဒီမှာဆွေးနွေးကြရတဲ့တရားဖြစ်တယ်နော်အဲ့ဒါကိုငင်းချမ်းကြပါဘူးနိုင်ငံသားတွေအားလုံးငင်းချမ်းကြပါဘူးကိုမော်ရေခဏလောက်ကျွန်တော်လေးကိုရင်း969ကိုခဏလောက်ပြောမလို့အကိုရေကျွန်တော်ပြောတဲ့ခဏကိုမော်ပြောခဲ့သလိုပေါ့အားလုံးကကျွန်တော်တို့135မြို့လုံးအားလုံးကတိုင်းရင်းသားတွေပဲလူကိုလူလို့ပဲမြင်ပြီးဟုတ်တယ်လားစိတ်လာကောင်းကံကောင်းပဲဗျာကိုတက်နိုင်တဲ့ဟာကိုလို့ပြီးဟုတ်တယ်လားကျွန်တော်ပြောတာအဓိကတော့ဗျာဘလို့အားလုံးကနိုင်ငံသားတွေပဲလေဟုတ်တယ်လားအော်လူတိုင်းမှာတော့ကိုယ့်လူမျိုးကိုရှင်းကြတာပဲကျွန်တော်ကလည်းကျွန်တော်ရခိုင်ချင်းလာပဲရှင်းပါမယ်ကျွန်တော်ခင်ရကျွန်တော်ခင်ရပဲရှင်းပါပေါ့ဟုတ်တော့လားကျွန်တော်ပြောချင်တာပဲလေဘာမှပဲရှင်းပါလေဟုတ်တော့လားကိုယ်တိုင်ရင်လားလို့ပဲတိုင်ရင်လားပြောချင်ဘူးလို့ဘယ်မှမမျိုးမရှိတော့ဘူးအကျွန်တော်ကလူကိုလူလိုပဲမြင်တော့နော်ကဲကျန်တဲ့သူတွေပြောကြဟုတ်တယ်ဟုတ်တယ်ဟုတ်တယ်နှုတ်ဆက်ကြပါနှုတ်ဆက်ကြအခုလိုချေပြီးတော့ကိုမောင်ကျေးဇူးတင်ပါတယ်လို့ကြီးနေတယ်လိုက်ကြည့်နေတယ်69အားလုံးလည်းကျေးဇူးတင်ပါတယ်လို့အမားတွေပါနဲ့နားလိုက်ပေးပါလို့နော်ကဲကိုစောပါနှုတ်ဆက်ပေးပါအောင်ကိုစောနှုတ်ဆက်ပါအားလုံးကျေးဇူးတင်တယ်ခုနကကိုစောကျွန်တော်ကနော်ဟိုဟိုနေရမေးတယ်ဆိုတာကဟိုခနေပေါ့နော်တိုက်ခိုက်ဖို့လည်းမဟုတ်ဘူးကျွန်တော်တို့ကရုံမာတဲ့လူလည်းမဟုတ်ဘူးကျွန်တော်ကဘာလို့ပြောတာလဲဆိုတော့ဟိုပြိပကနေကျွန်တော်ဒီမမြောက်ပေးကြပါနဲ့ပေါ့နော်ပြည်တွင်ထဲမှာချီးရတဲ့လူတွေတူရအသက်ပေးနေရတာကျွန်တော်ပြိပကနေပါဇက်ဆိုင်မနေနဲ့ပြည်တွင်ထဲကလူတွေကအသက်ဆိုင်နေကြတာအဲ့လိုပြောနေတယ်ဟိုကိုပြောမှမယ် तू မပြောခဲ့လိုက်လို့ तू ပြောတဲ့စကားတကတကယ်ပြောတာကိုထိတယ်ကွယ်သလားသုံးသိန်းပြောနေကျွန်တော်ပြောတော့ဗျစပါးစည်းကနေဗျစပါးတည်ဖြစ်တယ်တလားစီစက်ကနေရေစက်ကနေပြောရေတပူးဖြစ်တယ်လေကိုရယ်ကိုတနိုင်နဲ့အားနေတယ်ပေါ့ကျွန်တော်ကဒီမှာကြည့်ကျွန်တော်ဆက်ပြီးမှလည်းလိုင်းပြီးခိုင်နေလို့ပဲကိုရတာကျွန်တော်တို့ဒီမှာဆက်နေတာပဲသူတို့ယုံကြည်တာပေါ့စိုးစိုးရေလောင်တာမဟုတ်ပါဘူးနော်ကျွန်တော်အနေနဲ့ဒါနော်ကိုကြည့်ကုန်ပေါ့နော်လေပဲနော်ဒါတော့နော်အားလုံးဟုတ်ကဲ့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်လို့ချိန်ပြလို့နော်ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုလူမျိုးရဲ့မုံတရားမချိတဲ့လူတွေကိုကျွန်တော်ပြောချင်တာကမြန်မာစစ်တပ်နဲ့ဗမာစစ်တပ်နဲ့ကိုကွဲပြပြသိအောင်အရင်ဆုံးပြောကြပါလို့နော်ကျွန်တော်တို့ကလူမျိုးရဲ့မုံတရားမရှိပါဘူးဗမာစစ်တပ်ဗမာစစ်တပ်နဲ့မတုံ့ပြန်နဲ့ဟုတ်ဟိုပြောလိုက်တော့စကလုံးလေးတွေကလှလှလေးတွေပေါ့ဗျာမျိုးရဲမုံတရားမရှိဘူးလေဗမာစစ်တပ်ဗမာစစ်တပ်ဆိုတော့အမတကယ်တော့တိုင်းရင်းသားညီကိုဟိုကျွန်တော်တို့တိုင်းရင်းသား135မြို့လုံးကစီလုံးမို့လို့အပ်တယ်ညီညွတ်မို့လို့အပ်တယ်ဟိုလူမျိုးတစ်မျိုးနဲ့အမုံတရားပွားမှာမဟုတ်ဘူးဟိုဗမာစစ်တပ်ဆိုတော့ဟိုဗမာကြီးတုံးပြီးတော့မှကျွန်တော်တို့ကလူမျိုးရဲကိုခွဲခြားပါဘူးသူပြောနေတာဟာတာကြီးတွေမြောက်လုံးနေဗျာနော်ဒီသူကကိုဟိုနေ